ဟုတ်ကဲ့ပါအားလုံးမင်္ဂလာပါဗျာကျွန်တော်ကတော့ဒီဇာနီလက်ထွန်းကကျော်မြတ်သူပါဗျာဒီကတော့ဒီနေ့ကျွန်တော်ပြောသားမယ့်အကြောင်းကတော့ကျွန်တော် hydration ရဲ့ဒီ supplement solution ပေါ့နော်ကျွန်တော်တို့ဒီ hydration မှာဆိုရင်ဘယ်လို solution နဲ့ရှိရဲဆိုတာလေးကျွန်တော်မိတ်ဆက်ပေးသွားမှာပါပြောပြပေးသွားမှာပါကျွန်တော် presentation လေးမစခင်ပေါ့ဥသာပထမဆုံးကျွန်တော်ဒီ season ကိုကျွန်တော်ပြောကြားခွင့်ရအောင်ဟို season ပေးရဖိတ်ကြားပေးရ pro system ဒီ pro sign တို့တောင်းရှိရလူတွေအကုန်လုံးလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒါကတော့ကျွန်တော်အခုစပြောမယ့် presentation မှာပြ။အဲဒီကကျွန်တော်ဒီနေ့ပြောမယ့်အပိုင်းထဲမှာပေါ့နော်ကျွန်တော်တို့ဒီ bathing ပုံမှန်သမရိုးကျ bathing တစ်ခုမှာဆိုရင်ကျွန်တော်ဘယ် solution တွေကျွန်တော်ဘယ်လိုအမျိုးအစားတွေဘယ်လိုကင်မရာတွေဘယ်လို system တွေထည့်သုံးရမယ်ဆိုတာလေးကျွန်တော်ပြောပြပေးသွားမှာပါ။အဒီကတော့ဒီပုံမှန်ဒီအစားအုပ်တစ်ခုဆိုရင်ကျွန်တော်တို့ဆက်စဉ်းစားလို့ရတာကကျတော့ဒီပထမဆုံး parameter ပေါ့နော်။အဒီကတော့ parameter ဆိုတာကကျတော့ကျွန်တော်တို့ဒီခြံဝင်းပပတ်လေးကိုကာဝေးတဲ့ဟာရဲ့အဲ့တော့ဘလူကာဝယ်လို့ရမယ်ဆိုတော့ရဲ့ပြီးတော့ခါကြတော့ entrance exit ပေါ့နော်ကားအဝင်အထွက်တွေဒီအဝင် gate box တွေကိုကြတော့ကျွန်တော်ဘလူမျိုးသုံးလို့ရမယ်ပြီးတော့ခါကြတော့ဒီ CDV1 ဖြစ်တဲ့ outdoor နဲ့ indoor area ပေါ့နော်ဒီအပြင်နဲ့ဒီအတွင်းကန်းတွေမှာဒီ indoor area တွေမှာဘလူမျိုးစားတွေထည့်သုံးလို့ရမယ်နောက်ပြီးတော့ခါကြတော့ဒီ office တို့ office လိုနေရာမျိုးမှာဆိုရင်ကျွန်တော် access control တွေထည့်သုံးလို့ရမယ်နောက်ပြီးတော့ခါကြတော့အကုန်လုံးကိုကျွန်တော်ဒီ building အဆောက်အဦတစ်ခုလုံးကြီးကိုကျွန်တော်တို့ဟို control လုပ်မဲ့ monitoring center တွေဆိုတဲ့အကြောင်းမျိုးကျွန်တော်ပြပြပေးသွားမှာပါဟုတ်ကဲ့ဒါတော့ကျွန်တော်တို့ဒီ system ရဲ့ဖွဲ့စည်းပုံလေးပေါ့နော်ကျွန်တော်တို့ဒီ hydration system ဖွဲ့စည်းပုံရဆိုကျွန်တော်ဒီထက်မှာဆိုရင်ဒီပုံထဲမှာဆိုရင်ကျွန်တော်တို့ကဒီ video surveillance ပါမယ်ပေါ့ video surveillance ဆိုတော့အဓိကတော့ CCTV အပိုင်းတွေပေါ့ဒီထက်မှာ CCTV ပါမယ်ကျွန်တော်တို့ storage တွေပါမယ်အဲနောက်ပြီးတော့ခါကြမှာဒီ CCTV ပါမှာကျွန်တော်တို့ကဒီ intelligence system ဆိုရယ်ပြပကောင်းင်းကင်မရာကျွန်တော်ထည့်သုံးလို့ရမယ်နောက်ဆုံးကျွန်တော်တို့ဒီ face recognition ကင်မရာတွေမှာထည့်သုံးနိုင်လို့ရမယ်အဲနောက်ပြီးတော့ခါကြတော့ဒီ access control ဘိုင်းပေါ့နော် access control ဆိုတာကျွန်တော်တို့ဒီရုံးဒီတကားဖွင့်ဘက်ကိုကျွန်တော်ဘယ်လို control လုပ်မယ်ဆိုရယ် system ဒီအဲဒါအပြင်နောက်ပြီးတော့ internal exit မှာဆိုရင်ကျွန်တော်ဒီမှာဆိုရင် EMPR ကင်မရာတွေနဲ့ဒီ UVSS ဆိုရယ်ဒီ under vehicle scanning system ပေါ့နော်အဲဒီအရင်းနဲ့ထည့်သုံးလို့ရမယ်နောက်တစ်ခုကကြတော့ node by နေနဲ့ကြာ align system ပေါ့ကျွန်တော်တို့ဒီ end to end ဒီ bin တစ်ခုကိုလူတယောက်ဝင်လာတဲ့ဝင်လာတဲ့အချိန်မှာ align မြင်မဲ့ system ကြီးကျွန်တော်တို့ဒီပါတယ်ပေါ့နော်ဒါတွေအကုန်လုံးကြတော့ကျွန်တော် high vision နေနဲ့ကြာတော့ကျွန်တော်တို့ one platform ပေါ့ဟို software တစ်ခုရဲ့နေပြီးအကုန် management လုပ်နိုင်တဲ့အထိကျွန်တော်တို့ကဟို one platform system တွားနေရခင်ဗျာဒီထက်မှဆို one platform နဲ့မှဆို platform မှာဘိုင်းမှာကြတော့ကျွန်တော်တို့ကဒီဘက်မှာဆိုရင်ဒါ high central ဆိုတဲ့ server ပါမယ်ပြန်ကျွန်တော်တို့ဒီကောင်တွေကိုကျွန်တော်တို့ပြန်ကြည့်မယ်ပေါ့နော် monitoring ကြည့်မယ်ဒီ control client PC ကိုကျွန်တော်တို့ထည့်သုံးလို့ရမယ်နောက်ပြီးတော့ဖုန်းကနေလည်းကြည့်ရင်လည်းဆိုလို့ကြည့်လို့ရမယ်ခင်ဗျဒီကောင်ဒီ keyboard ကကြတော့ကျွန်တော်တို့ဒီ PTZ camera လို့ကျွန်တော်တို့ဟို control လုပ်မယ်အပိုင်းဒီပေါ့နော်ဟုတ်ပြီးတော့ကကြဒီ router တို့ video တို့ဟုတ်ဒါတွေကကြတော့ကျွန်တော်တို့ဒီဟို TV monitor တွေပေါ့ခင်ဗျဟုတ်ဟုတ်ကျွန်တော်စာမေးကိုပြောပြမှာတော့ parameter progression ပေါ့ parameter progression ဆိုတာကကြတော့ကျွန်တော်တို့ဒီခြံဝင်းတွေကိုကျွန်တော်ဘယ်လိုကာကွယ်မလဲပေါ့ပထမအဆုံးအနေနဲ့ကျွန်တော်အသားမဲကင်မရာအကြောင်းလေးကျွန်တော်ပြောပြထားတယ်ဒီအသားမဲကင်မရာကြတော့ကျွန်တော်တို့ဘယ်လိုမျိုးလဲဆိုရင်လူရဲ့ခန္ဓာကိုယ်ပူဇင်ကိုအဓိကအာယုံခံပြီးတော့သုံးတာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တို့ဒီအလင်းမောင်မောင်တဲ့နေရာမျိုးတွေမောင်တဲ့ပတ်ဝန်းကျင်ကိုယ့်ရဲ့ကျွန်တော်တို့ရဲ့ပတ်ဝန်းကျင်ကအရင်မောင်နေရာမျိုးနောက်ပြီးတော့အလင်းရမ်းများနေရာမျိုးနောက်ပြီးတော့ဟိုအနောက်ကနေအလင်း strong အရင်ဖြစ်နေရမျိုးပေါ့နောက်ပြီးတော့မြူတွေတို့ထရနေရမျိုးတွေမှာကျွန်တော်တို့ကြည့်ချင်တဲ့အရာတို့တိတိကျကျမရှိဘူးဆိုရင်ဒီသားမဲ့ကင်မရာကကြတော့လူရဲ့ဒီခန္ဓာကိုယ်အခုချိန်ကိုအဓိကအယုံခံပြီးတော့ detect လုပ်ပေးနိုင်တယ်ခင်ဗျအဲသူကကြတော့အဓိကသူ့ကောင်းသွားတာကြတော့ကျွန်တော်တို့အရင်လှုပ်ရှားမှုရှိနေတဲ့နေရာမျိုးဟိုရာဝတ္ထုတွေပေါ့နော်ရာဝတ္ထုအရင်များနေတဲ့နေရာမျိုးတွေဥပမာခြုံတွေထဲမှာမျိုးတွေမှာဆိုရင်ကျွန်တော်တို့ဟိုပုံကွယ်နေတဲ့ရာဝတ္ထုတွေကိုကျွန်တော်အလွယ်တကူရှာလို့ရတယ်ပြောခါကြတော့သူကရိုး optical camera နဲ့ကြွားသွားတာကြတော့ကျွန်တော်တို့ကကြတော့ဒီခုနလိုအရာဖြစ်တစ်ခုနောက်မှာပုံကွယ်နေတဲ့ဒီလူပေါ့နော်လူကိုကျွန်တော်တို့အလွယ်တကူရှာဖွေနိုင်တယ်ပြီးတော့ခါကြတော့ဟိုအကွာဝေးအဝေးပေါ့ဟို150မီတာအကွာဝေးကရှိရဲ့ဒီရာဝေးလူတယောက်ရဲ့လှုပ်ရှားမှုလည်းကျွန်တော်အလွယ်တကူသိရှိနိုင်တယ်ခင်ဗျပြီးတော့ခါကြတော့ဒီကင်မရာတွေမှာဒီသားမဲ့ကင်မရာတွေမှာကြတော့ကျွန်တော်တို့ဒီပုံမတိကြတယ်ပေါ့နော် align accuracy align တစ်ခုပြင်တော့ကျွန်တော်တို့ဟို motion detection line crossing လိုမျိုးတွေကျွန်တော်တို့လုပ်ပေးထားမယ်ဆိုရင်လူတစ်ယောက်ကဒီ line crossing ကိုဖြတ်လိုက်ပြီဆိုတာနဲ့
ကျွန်တော်တို့အလံကြီးရမျိုးတွေကျွန်တော်လုတ်ပေးလို့ရတယ်ဒီသာမန်ကင်မရာကျတော့အဓိကသူ့ကိုတုံးဖို့တင့်တော်တဲ့နေရာမျိုးကျတော့ကျွန်တော်တို့ဒီခြံဝင်းအခြေကြီးတွေပေါ့နော်ဝင်းဝင်းချက်ဝင်းအခြေကြီးနေရာမျိုးတွေမှာပြီးတော့ခါကျတော့အလင်းအနေနဲ့လုံလောက်လောက်မရှိရဲ့အလင်းမရှိရဲ့နေရာမျိုးတွေမှာညာအခြေနေမှာကျွန်တော်တို့ဟိုတုံးဖို့တင့်တော်ပါတယ်ခင်ဗျာဒီမှာဆိုရင်တော့ကျွန်တော်တို့ဗီဒီယိုလေးနဲ့ကျွန်တော်ဟိုနှိုင်းရှင်ကြီးပြထားရပါတော့ဒါကတော့ပုံမှန်ကင်မရာမြင်ရတဲ့မြင်ကွင်းမှာဆိုရင်ဒီဘက်မှာကျတော့ဒါဟိုသာမန်ကင်မရာနေမြင်ရတဲ့မြင်ကွင်းမှာဟိုဝေးမှာရှိရဒီလုံရှားမှုတွေကိုကျွန်တော်အလွယ်တကူကျွန်တော်တို့သိရှိနိုင်တယ်ခင်ဗျဟုတ်ဒါကတော့ဒါကျွန်တော်တို့ channel ဟိုခြုံနေတဲ့မှာပေါ့နော်အရင်ရှုပ်ပွားနေတဲ့နေရာမျိုးတွေမှာကျွန်တော်တို့လူတရားအဝင်အထွက်ရှိနေတော့ကျွန်တော်အလွယ်တကူသိနိုင်တယ်ဟုတ်ပြီးတော့ခါကျဒီဘက်မှာကျတော့ကျွန်တော်ဟိုဒီကင်မရာနေပေါ့နော်ဒီ250กว่าဝေးมาရှိရလူတယောက်ရဲ့လှူရှားမှုလူလှူရှားမှုကျွန်တော်အလွယ်တကူဒီတက်သိနိုင်ပါတယ်ခင်ဗျာနောက်တစ်ခုကတော့ဒီ parameter protection ဒီခြံဝင်းတွေကိုဘယ်လိုကာဝယ်မလဲဆိုတော့ solution တွေကနောက်ထပ်တစ်ပိုင်းကကျတော့ acoustic camera ပေါ့နော်ဒီ acoustic camera ဆိုတော့ high vision ကမကြမီရမှာကျွန်တော်တို့စပြီးမိတ်ဆက်ထားတဲ့ camera ပါဒီ camera မှာသူကိုနိုင်မှာဟုတ်ကသူကဒီ stop light ပေါ့နော်အလင်းဟို flash မြည်ပါမယ်ပြီးတော့ခါကျအလန်းပေါ့နော် audio အလန်းပါမယ်အတန်နဲ့လည်းကျွန်တော်တို့အလန်းလုတ်ပေးလို့ရတယ်အဲ့တော့ဒီ acoustic camera ရဲ့အဓိကလုံဆောင်ချက်ကတော့ကျွန်တော်တို့ကဒီ motion တို့ဒီ line processing တို့လှုပ်ရှားမှုတစ်ခုအကြောင်းဖြစ်သွားတဲ့ဟာမျိုးတွေပေါ့နော်အာနေရာမျိုးမှာအရင်တုန်းကတမန်ရုပ်ကြ camera တွေမှာဆိုရင်ကျွန်တော်တို့ကဒီလူကြောင်းဖြစ်တာပဲဖြစ်ဖြစ်ဒီတည့်ရွက်ကြေတာပဲဖြစ်အဲ place sign တရဟိုတကောင်ကောင်ဖြတ်သွားလို့ပဲ motion ဖြစ်သွားဖြစ်ဖြစ်ဆိုရင်ကျွန်တော်တို့ကအလန်းမြည်ရပါပေါ့နော်အဲ့ချိန်မှာဒီ acoustic camera ကြတော့အဲ့ဒီကျွန်တော်တို့ဒီလူနဲ့ကားနဲ့ဖြစ်တဲ့ဒီ motion detection တွေ line processing တွေပဲသူကအဓိကထားပြီးတော့အလန်းပေးမှာဂျန်နဲ့တိရဆောင်ကြည်ရာတွေပါလေတိရကြည်ရာဆောင်အလန်းတွေကျွန်တော်ထုတ်မပေးတော့ခင်ဗျပြီးတော့ဒီခုဒီမှာပြထားတဲ့အမျိုးအစားဒီ CV 3ခုဆိုပြီးပေါ့နော်သူကကြတော့သူ့ကိုကျွန်တော်ဒီ camera တွေမှာကျွန်တော်ထပ်ပြီးတော့ external အလန်း in ပေါ့ပြင်ပနေပြီးတော့ထပ်ပြီးတော့ဒီ PIR detector လို့ smoke detector လို့ဟိုဟိုmotion detector လို့နဲ့ထပ်ပြီးတော့ external align in ထပ် join လို့ရမယ်ခင်ဗျ။ဟုတ်နောက်တစ်ခုကကျတော့ဒီ acoustic NVR ပေါ့နော်။ဒီ acoustic NVR ကျတော့ဒီက NVR နဲ့အလုပ်လုပ်သွားပြီ။ဒီ NVR ပုံလိုက်ကနေမှာသူ့မှာဒီ acoustic ဒီပညာဖြစ်တဲ့လူနဲ့အဲကားနဲ့လှူရှားမှုကြောင့်ဖြစ်သွားတဲ့ဒီ trigger align trigger တွေကိုပဲသူကဟိုအလန်းမြည်ပေးမယ်။အဲကျန်တဲ့ဒီတိရွတ်ကြွေတာဒီတခြားဖြစ်တဲ့ဒီတိရွတ်ကြွေတာတိရစ္ဆာန်ဟိုဖြတ်သွားတာမျိုးနောက်ပြီးတော့ငှက်ပြန်တာမျိုးတွေကိုကျွန်တော်အလန်းထုတ်မပေးဘူးခင်ဗျ။အဲ့တော့ဒီ deep learning လို့ဟို NVR မှာလည်းကျွန်တော်က deep learning algorithm ပါပေါ့နော်။ပြောရရင်ကျွန်တော်တို့ကကြတော့ပြန်ပြီးတော့ playback ပြန်ကြည့်တဲ့နေရာမျိုးတွေမှာပြန်ကြည့်မယ်ဆိုကျွန်တော်ကလူကြောင်းဖြစ်တာနဲ့အဲကားကြောင်းဖြစ်တာအလွယ်တကူရှာလို့ရတယ်အဲ့တော့ဟိုကျွန်တော်တို့ရှာခြင်းနဲ့ဒီ target ပေါ့နော် video file အလွယ်တကူရှာပြီးလို့ရတယ်လူကြောင်းဖြစ်တဲ့ဟာကိုပဲရှာခြင်းနဲ့ဆိုရင်ဒီ NVR ဒီ NVR နေပြီးတော့မှလူကြောင်းဖြစ်တဲ့ဒီ record တွေပဲသူထုတ်ပေးမယ် channel ဟာတွေကိုသူထုတ်မပေးတော့ခင်ဗျနောက်ပုံမှန်ပေါ့နော်ကျွန်တော်တို့ဟိုရိုးရိုးလက်ရှိသုံးနေတဲ့ traditional conventional camera ပေါ့ camera ပါမယ်ကျွန်တော်တို့ဟို conventional NVR ပါမယ်ဒါအောင်မှကျွန်တော်တို့တကယ်လို့ဟို NVR မှာ acoustic ကျွန်တော် function သုံးခြင်းနဲ့ဆိုရင်ကျွန်တော်တို့ NVR လေးကိုချိန်လိုက်ရုံနဲ့ကျွန်တော်တို့ကသုံးလို့ရမယ်ကျွန်တော်တို့ camera တွေပါထပ်ချိန်ကြရမလို့ကျွန်တော်လက်ရှိရှိပြီးသားသုံးနေတဲ့ existing ဒီ system ကြီးမှာဒီ NVR ကိုပဲအစားထိုးသုံးလိုက်ပြီးဆိုတာနဲ့ကျွန်တော် acoustic ဒီပညာတွေကိုကျွန်တော်တို့သုံးလို့ရမယ်ခင်ဗျဒီကတော့ကျွန်တော်အခုတို့ဟိုကျွန်တော်အမတို့ဒီ video လေးနဲ့ကျွန်တော်ရှင်းပြထားပါဒီမှာဆိုရင်လူကြောင်းဖြစ်လာပြီးလူတယောက်ကျွန်တော်တို့သတ်မှတ်ထားတဲ့ဒီ intrusion detection တွေကိုရောက်သွားပြီးဆိုတာနဲ့ဒါ alarm pop up ဆိုပြီးတက်လာတယ်အဲ့ချိန်မှာဒီမှာ create လိမ့်ဆန်လေးတရားဖြတ်သွားတယ်အဲသူ system နေနေရတော့သူ trigger တိသွားတယ်ဒါပေမဲ့ကျွန်တော်တို့ pop up အလန်းကြီးထုတ်မပေးဘူးဟုတ်ဒီဘက်မှာကျတော့ဒါဆိုရင်ဒါ channel ကိုလက်ပတ်လည်မှာတုံးတာပေါ့နော်အဲလူတယောက်ကျွန်တော်တို့ဟိုတက်လာမယ်ဆိုရင်ကျွန်တော်တို့သတ်မှတ်ထားတဲ့ဒီ detection area လေးကိုသူကဖြတ်သွားတဲ့အတွက် pop up အလန်းထွက်လာတယ်ဟုတ်ကဲ့ဒီကတော့ဒီ acoustic ကတော့ဒီလို channel တွေဘာတွေမှာဟိုသုံးဖို့ဆိုရင်တော့ကျွန်တော် acoustic ရဲ့ခုနသားမဲ့ကင်မရာရဲ့ကျွန်တော်တို့သုံးပြလို့ရပါတယ်ဗျ။ဟုတ်နောက်တစ်ခုကကြတော့ဒီ alternate exit ပေါ့နော်ဒီ gate box တွေမှာကျွန်တော်တို့ဘယ်လိုစစ်ဆန်နေထည့်သုံးလို့ရမလဲဆိုတော့ကျွန်တော် high vision မှာဆိုရင်တော့ဒီ gate box တွေမှာသုံးဖို့အတွက်ကားဝင်ထွက်ဒီအမှတ်တမ်းနေနဲ့တိမ့်နိုင်ဖို့အတွက် ANPR camera solution ရှိမယ်။
နောက်တစ်ခုကကြတော့ဒီလုံခြုံရေးပုံပြီးတင်းကျပ်တဲ့နေရာလေးမှာသုံးကျင်နေဆိုရင်တော့ဒီ UVSS ဆိုရယ်ခေါ်ရယ် HIS ဟို Under Surveillance Scanning System ဆိုရယ်ဟာလည်းရှိရခင်ဗျာဟုတ်ဒါကတော့ဒီ alternate exit ပါမို့နော် gate ဝင်ဘက်မှာကျွန်တော်တို့ကားတစ်စီးဒီ gate ကနေဝင်သွားတယ်ဒီချိန်မှာထွက်သွားတဲ့ဟာကိုကားနံပါတ်နဲ့တကွာအချိန်နဲ့တကွာကျွန်တော်တို့က record နဲ့မှတ်တမ်းတင်နိုင်တဲ့တင်စီးနိုင်တဲ့ပြီးတော့ခါကျကျွန်တော်တို့ကဒီကျွန်တော်တို့ဒီကားတစ်စီးရဲ့ vehicle list ဆိုတာကြပိုင်းရှင်နာမည်နဲ့တွဲပြီးတော့ကျွန်တော်တို့ဟို manage လုပ်လို့ရတယ်ပေါ့နော်ပြီးတော့ခါကျ black list တို့ white VIP list တို့ကားကျွန်တော်တို့ကဒီကားနံပါတ်ကိုblacklist ထည့်ထားရဆိုဒီကားစီးစီးလာပြီဆိုရင်ကျွန်တော်အလန်းကိုကျွန်တော် monitoring center ကိုအလန်းထုတ်ပြီးတာမျိုးနောက်တစ်ခုကကျတော့ VIP list ဆိုတာကျတော့ကျွန်တော်ဒီကားက VIP ကားပေါ့နော်ကျွန်တော်တို့သူတယောက်သူကြီးတယောက်ကားဆိုရင်ဒီကားစီးစောင့်ဝင်လာပြီဆိုတာနဲ့ဒါဒီလူလာပါတယ်ဆိုရဲဟာကို monitoring center ကိုကျွန်တော်တို့ဟိုအလန်းပြီးတော့ချက်ပေးနိုင်တယ်ခင်ဗျအားတော့ video လေးပါဒီမှာဆိုရင်ကျွန်တော် AMPR camera နဲ့ behavior နဲ့တွဲချိန်ပြီးသုံးထားတဲ့ဟာကိုပြပေးထားတာပါကျွန်တော်တို့ကားဥသာကျွန်တော်တို့ခုဟိုကားနံပါတ်တစီးကိုကျွန်တော်တို့ကြိုပြီးတော့ system ထဲမှာထည့်ထားမယ်ဒီကားလာပြီဆိုတာနဲ့အဲကင်မရာနေပြီးတော့မှာကားနံပါတ်ကို auto detect လုပ်သွားတယ်လုပ်သွားတဲ့အချိန်တစ်ချိန်ထဲမှာပဲ behavior ကနေပြီးတော့တကားဖွင့်ပေးသွားမယ်ဖွင့်ပေးသွားတဲ့ဟာဖွင့်ပေးသွားနိုင်တယ်ကျွန်တော်ဒီဘက်မှာဆိုတာပုံစံလေးပေါ့နော်ဘယ်သူကားနံပါတ်ဘလောက်ဘယ်ချိန်မှာဝင်တယ်ဘယ်သူနာမည်ကဘယ်သူဖုန်းနံပါတ်နေနဲ့ဘယ်သူဘလောက်ပါဆိုတဲ့ဟာမျိုးလေးပေါ့ဒါကျွန်တော်တို့ ENPR ကင်မရာသုံးမယ်ဆိုရင်ပေါ့နော်ကျွန်တော်တို့အနေနဲ့ဒီ ENPR record ကို NVR ထဲမှာလည်းသိမ်းနိုင်တယ်လို့ကျွန်တော်တို့ central storage ပေါ့နော် storage ထဲမှာလည်းသိမ်းနိုင်တယ်ကျွန်တော်တို့အဲ့အတွက်ကြောင့်ကျွန်တော်တို့ဒီကားတွေရဲ့အဝင်ထွက်မှတ်တမ်းတွေအကုန်လုံးကိုဒီ central storage မှာလာသိမ်းမယ်ဒါအပြင်ဒုတိယဟိုဒီဘက် solution မှာဆိုကျွန်တော်တို့ကဒီ central storage ထဲမှာလည်းမသုံးချင်ဘူး NVR ထဲမှာလည်းမသိမ်းချင်ဘူးဆိုရင်လည်းကျွန်တော်တို့ ENPR ကင်မရာတစ်လုံးနဲ့လည်းကျွန်တော်တို့ကဒီကားနံပါတ်တွေကိုမှတ်တမ်းသိမ်းနိုင်တယ်အဲဘာလို့လဲဆိုဒီ NPR ကင်မရာတွေမှာじゃကျွန်တော်တို့ကဒီ SD card ကိုဆိုင်းလို့ရတယ်သူမှာဘေးရင်ဒီ recognition system ပါတဲ့အတွက်ကျွန်တော်တို့ဒီကင်မရာနဲ့ကွန်ပျူတာနဲ့ချိတ်ပြီးတော့လဲကားနံပါတ်မှတ်တမ်းတွေကိုကျွန်တော်ပြန်ကြည့်လို့ရမယ်ခင်ဗျအဲပြီးတော့အခါကျတော့ဒီကျွန်တော်တို့ဒီ NPR ဒီ solution မှာဆိုရင်ကျွန်တော်တို့ NPR တွေမှာဆိုရင်ကျွန်တော် ANR ဆိုတဲ့ function တွေတစ်ခုပါတယ် ANR ဆိုတာကဘာလဲဆိုရင် automatic network replenishment ပေါ့နော်ตัวบาเลยส่วนจองมิวจองจนที่ NVR เนี่ยที่ Central Storage ก็ Network จองมิวจองเป็ดตัวเกดที่สิเหรอปะเนาะที่เป็ดตัวเกดที่สิแล้ว NVR ก็ Record นี่กองว่าที่ NVR Record นี่กองว่า NVR เนี่ยมาแล้วเต็มนี่มั้ยแม้ที่ Network เปลี่ยนไปแล้ว Recovery เปลี่ยนเป็ดตัวไปส่วนเนี่ย NVR เนี่ย Record นี่กองนูมาจนเรา Central Storage ตัวปุ๊บไปมั้ยที่ Function นี่ปะเนาะจนจองมิวจอง Network Disconnect เป็ดตัวไปส่วนเปลี่ยนไปแล้ว Restore เปลี่ยนลงในเนี่ยส่วนแล้ว Function นี่ปาไว้เลยครับဒါတော့ဒါကျွန်တော်တို့တကယ်တကယ်ဒီ ANPR ကင်မရာကိုသုံးမယ်ဆိုရင် platform software မှာဘယ်လိုမျိုးစပြီးသုံးရရဲဆိုတော့ step by step ပေါ့ပထမဆုံးကျွန်တော်တို့ကားနံပါတ်တွေနဲ့လူနံပါတ်တွေနဲ့ဖုန်းနံပါတ်တွေနဲ့ကျွန်တော်တို့အရင်ဆုံး list တစ်ခုထည့်ထားမယ်ဘယ်ကားနံပါတ်ဘယ်သူဘယ်ဝါဆိုပြီး list တစ်ခုထည့်ထားမယ်အဲ့အချိန်မှာကားတစီးဝင်လာပြီဆိုတာနဲ့အဲဒီ gate ANPR ကင်မရာရှိကားတစီးဝင်လာပြီဆိုတာနဲ့ဒီကင်မရာနေပြီးတော့မှဒါဘယ်သူကားပါဘယ်ဝါကားပါဆိုပြီးတော့တခါလေကျွန်တော်တို့ဟို list ဟို notify တက်ပြီးရဲပေါ်ပြပြီးရဲတကယ်လို့ blacklist ဆိုလဲ blacklist ဟို white list ဆိုလဲ white list ဆိုတဲ့အကြောင်းကျွန်တော်တို့ကဒီကျွန်တော်ရဲ့ platform မှာလာပြီးတော့တတိအလံပေးဟို notify တက်လာပြီးရဲပြီးတော့မှပြီးရင်လဲကျွန်တော်တို့ကဟိုပြီးခဲ့တဲ့ဒီကားဝင်လာတဲ့ record ကြီးအကုန်လုံးကိုကျွန်တော်တို့ပြန်ပြီးတော့ဟိုပြန်ကြည့်နိုင်တယ်ဘယ်ချိန်မှာဘယ်ကားနံပါတ်လာတာတွေအချိန်နဲ့တပြေးညီနောက်ပြီးတော့ဟိုပုံနာနာမည်နဲ့တကွာကျွန်တော်တို့ပြန်ရှာလို့ရတယ်ဒါကျွန်တော်တို့ဒီ platform software မှာဆိုရင်ပေါ့နော်ဒါကျွန်တော်တို့ software ကမြင်ရတဲ့ပုံစံလေးပါ platform software မှာဆိုရင်ကျွန်တော်တို့ဒီကားတွေရဲ့အဝင်ထွက် gate တွေအများကြီးရှိရဆိုရင် gate တစ်ခုချင်းဒီရဲ့ကားအဝင်ထွက်အဲကိုလည်း flow ကိုလည်းကျွန်တော်တို့ကဟိုအသေးစိတ်ဖော်ပြပေးတယ်နောက်ပြီးတော့ခါကျတော့ဒီ building တစ်ခုရဲ့မှာ gate တွေအများကြီးရှိရဆိုရင် gate အကုန်လုံးရဲ့ total ကားအဝင်ထွက်ကအစဖော်ပြပေးနိုင်တယ်နောက်ပြီးတော့ဒီကျွန်တော်တို့အသေးနောက်ပြီးထပ်ပြီးတော့ဒီခွဲခြမ်းစိတ်ဖြာလို့ရတာကြတော့ဘယ်ချိန်မှာကားဝင်များလဲဘယ်အနာကြီးချိန်ပိုင်းမှာဘယ်ကင်မရာမှာတော့ဟိုကားဝင်ထွက်အများကြီးရှိရဆိုတာမျိုးဒီ data flow လေးကိုစကျွန်တော်တို့ဒီ static recording နဲ့ကျွန်တော်ပြန်ပြီးတော့ပြပေးနိုင်နေခဲ့ဟုတ်နောက်တစ်ခုကကြတော့ဒါ UVSS ဆိုတော့ခုနပြောတဲ့ဒီ under vehicle scanning system ပေါ့လုံခြုံရေးပုံပြီးတင်းကျပ်တဲ့တင်းကျပ်တဲ့နေရာမှာသုံးနေဆိုရင်တော့သုံးလို့ရတယ်ပေါ့သူကအဓိကကတော့သူရဲ့လုံဆောင်တဲ့ function ကတော့ကျွန်တော်တို့ကားရဲ့ body part အောက်ပိုင်းပေါ့နော်ချက်စစ်ကိုကျွန်တော် scan ဖတ်တာပေါ့
ဒီ60အောက်ပိုင်းမှာတချို့လူတွေဒီရဟိုဟိုရဟုတ်တစ်ခုခုကပ်ပါလာတာမျိုးလာနောက်ပြီးတော့ဒါမှမဟုတ်လည်းဘုံတို့ဂန်းတို့ဒါဒီဒီဒီလက်နက်ကိရာတွေကပ်ပါပြီးတော့အောက်ကနေပြီးတော့ဟိုခိုးပြီးတည်သွားတဲ့ဟာမျိုးကျွန်တော်တို့အဲ့လိုဟိုပြန်မဟိုဟိုစောင့်ကြည့်ရဲ့မျိုးစားပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီမှာအဲဒီကျွန်တော်တို့ရဲ့ဒီ UVSS ပေါ်မှာကန်တစီဖြတ်သွားပြီဆိုတာနဲ့ကျွန်တော်တို့ဒီ platform software မှာကားရဲ့ open source ကိုကျွန်တော်တို့ပေါ်ပြပေးတယ်ပြီးတော့ခါကျတော့ဒီမှာ barrier ပါတယ် barrier မှာတကယ်လို့ဆို AMPR camera နဲ့ကျွန်တော်တို့တွေ့တုံထားမယ်ဆိုရင်ဒီဘက်မှာပြထားတဲ့အတိုင်းကားနံပါတ်ကအစဘယ်ကားနံပါတ်ကားနံပါတ်ဘလောက်ပြီးရင်သူ့ရဲ့ချက်စစ်အောက်ကကားဝရီကားဝရီမှာမြင်ရတဲ့ဟာဟိုချက်စစ်ပုံလေးပါတွေ့ပြပေးရခင်ဗျာတော့ဒီဟိုင်းဒီ UPSS မှာတော့ကျွန်တော်တို့သုံးထားတာဒီကားတွေအကျန်းခံတဲ့ပေါ့နော် speed structure နဲ့ကျွန်တော်သုံးပြထားတယ်ဒါကြတော့ကျွန်တော်တို့ UVSS ကိုကျွန်တော်တို့ပုံလို့ရမယ့် solution diagram လေးပါ။ဒါဆိုရင်ကျွန်တော်တို့ UVSS system ပါမယ်။သူ့ကိုကျွန်တော် switch နဲ့ချိန်ပြီးတော့ဒီကျွန်တော်တို့ရဲ့ဒီ platform software နဲ့လာပြီးတော့ချိန်ထားမယ်ဆိုရင် monitoring chain နဲ့တပြီးညီကျွန်တော်စောင့်ကြည့်ပြီးတော့ဟို management လုပ်လို့ရမယ်။ဒါအပြင်ကျွန်တော်တို့ AMPR camera နဲ့လည်းတွဲချိန်ထားမယ်။ YoYo camera ပေါ့နော်။ဒီ area ကြီးကိုဒီဒီကားဝင်ထွက် area ကြီးကို camera တစ်လုံးကနေပြီးတော့ထပ်ပြီးတော့လည်းစောင့်ကြည့်နေထားနဲ့သုံးလို့ရတယ်ပေါ့။ဒီ UVSS မှာဆိုရင်ပါလေပါလဲဆိုရင်အဓိကနံပါတ်1ဒီနားမှာဆိုရင်လူကွိုင်လေးပါတယ်ခင်ဗျာကာတစီယာဒီလူကွိုင်ကိုဖြတ်ပြီးဆိုတာနဲ့ကျွန်တော်တို့ကဒီကားနံပါတ် AMPR ကင်မရာကဒီကားရဲ့တပ်ပုံကိုကျွန်တော်တို့စပြီးတော့ရိုက်မယ်ခင်ဗျာပြီးတော့ခါကျတော့ဒီဒီအောက်မှာပဲဒီ LED မီပါမယ်ဒါနဲ့ပြီးတော့ဒီဘက်မှာဆို control cabinet ပါမယ်ခင်ဗျာနောက်တော့အဓိကတော့ဒီ system တော့ကျွန်တော်တို့ဒီဒီဒီ young man setup setup တို့ပါတော့ဒီတော့ရတော့ပို့တင်တော့ပါမယ်ခင်ဗျဒါလည်းကျွန်တော်တို့ဒီ platform software မှာဆိုရင်ကျွန်တော်တို့သုံးဟိုသုံးလို့ရမယ်ဒီပုံစံလေးပါပထမဆုံးကျွန်တော်တို့ရဲ့ system နဲ့မှာကျွန်တော်တို့အရင်ဆုံးတပ်ပုံ original တပ်ပုံပေါ့နော် galaxy ရဲ့တပ်ပုံကိုကျွန်တော်အရင်ရိုက်ထားလိုက်မယ်ရိုက်ထားတဲ့တပ်ပုံကိုကျွန်တော်တို့ရဲ့ software တွေကိုကျွန်တော်တို့ကဟိုဟို import ထည့်လိုက်မယ်ထည့်ပြီးသွားပြီဆိုရင် galaxy ကျွန်တော်တို့နောက်ထပ် galaxyအကားပဲပေါ့နော်ဖြတ်လာတဲ့အချိန်မှာကျွန်တော်ပုံနဲ့ပုံရှင်းပြတယ်အရင်နဲ့ဘာလေးကွာသွားလဲအဲဒီမှာဆိုရင်ကျွန်တော်တို့အရင်ပြင်ပုံကတော့ဒီလိုပုံမှန်တန်အခုဝင်လာတဲ့ကားဒီလိုပုံတန်ဆိုပြီးကျွန်တော်ကနောက်ပြည်လုံးရဲ့ဟိုဟိုနောက်ပုံလုံးကိုနိုင်ရှင်းပြီးပြပေးနိုင်ခင်ဗျာနောက်တစ်ခုကကျတော့ဒီ auto video surveillance ပေါ့နော်ကျွန်တော်တို့ဟိုအပြင်ဒီမှာဒီကင်မရာကိုဟိုဟိုဘလိုကင်မရာမျိုးတွေသုံးလို့ရရဲ့ဆိုတာလေးမိတ်ဆက်ပေးပါမှာပါဒီကတော့ဒီမှာပုံမှန်ပြမြင်တဲ့အတိုင်းပဲပေါ့နော်ဒါတော့ကျွန်တော်ကားပါကင်နေမှာဆိုရင်ကျွန်တော်တို့သုံးလို့ရတယ်ဆိုရင်ဒီမာတီလန်ဆိုတဲ့ဒီပနိုရမစ်ဗျူရတဲ့ကင်မရာမျိုးတွေရှိရဲသူကတော့ဒီကင်မရာဒီဒီ device တစ်ခုထဲမှာပဲကင်မရာအလုံးပေါင်း4ခု5ခု6ခုပါတဲ့ဟာမျိုးတွေရှိရဲပေါ့နော်ပြီးတော့သူ့ရဲ့အတာချက်ကတော့ကျွန်တော်တို့ဂျိုးကတော့ network ဂျိုးကတော့ဂျိုးပဲဆွဲပေးရတယ်ခင်ဗျာနော်ဂျို IP device ဟို single IP နေနဲ့လည်း IP IP address ကတခုရဲ့နဲ့ကျွန်တော်တို့ဟိုကင်မရာလေးအများကြီးကျွန်တော်တို့ကြည့်လို့ရမယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီ campus ဆိုတာဟိုရမ်းချဲတဲ့နေရာမျိုးတွေပေါ့နော်အပေါ်စီကနေကျွန်တော်တို့ overview ကြည့်ခြင်းတဲ့နေရာမျိုးတွေမှာဆိုရင်ကျွန်တော်တို့ဒီဒီ high vision ရဲ့ဒီ panel view ဆိုတဲ့ကင်မရာမျိုးတွေသုံးလို့ရတယ်သူကကျတော့သူ့မှာအသာချက်ကကျတော့ဗာလဲဆိုရင် 3D positioning ဆိုတာလေးပါတယ်ဒီ 3D positioning ဆိုတာကကျွန်တော်တို့ဒီကျွန်တော်တို့ဒီပုံမှာဆိုရင်ဒါကဒီဘဝမြင်ကွင်းညာဒါ panoramic view ပေါ့နော်ဒီ view ကြီးကမြင်ရတာကဒီဒီ device မှာရှိရဒီပန်ဒီ sensor တစ်လုံးချင်းကြီးရဲ့အဲဒီ lens တစ်ခုချင်းခုချင်းကြီးကိုပေါင်းပြီးတော့မှဟိုမြင်ရတဲ့မြင်ကွင်းမှာအဲ့မှာကျွန်တော်တို့ကဒီအောက်မှာ PTZ နောက်ထပ် PTZ တစ်လုံးပါတယ် zoom အနေနဲ့လည်းသူကအစ30ဆွဲလို့ရတဲ့ဟာရှိရဲ့အဲ့တော့ခါကျတော့ဒီမြင်ကွင်းတစ်ခုကြီးမှာကျွန်တော်တို့ကမြင်နေရတဲ့အပိုင်းမှာကျွန်တော်တို့ကြည့်ရှင်တဲ့ area လေးဒီ area လေးကိုကျွန်တော်တို့ကဟိုရွေးလိုက်ပြီးဆိုတာနဲ့အောက်က PTZ က automatic ကျွန်တော်ရွေးလိုက်တဲ့နေရာလေးကို zoom ဆွဲပေးတယ်အဲ့တော့အနီးကပ်ပုံမှာကျွန်တော်တို့ပြပေးရခင်ဗျအဲ့တော့ဟို overall လေးကြည့်လို့ရမယ်ကျွန်တော်တို့ထပ်ပြီးတော့အသေးစိတ်နဲ့ထပ်ကြည့်လို့ရမယ်ခင်ဗျဟုတ်ဒီတော့ခါကျတော့ကျွန်တော်ဒီ high vision မှာပေါ့နော်အပြင် area တွေအတွက်ဆိုရင်တော့ကျွန်တော်တို့ high vision ရဲ့ဒီ depth fighter ဆိုရဲ function လေးရှိရပြီ depth fighter မှာနှစ်မျိုးရှိရဲ depth fighter UU depth fighter ရဲ depth fighter X ရဲ့ဆိုပြီးတော့တစ်မျိုးရှိရဲ။ဒါကတော့ဟို
ဟိုရုပ်ထွက်ကလေးကိုကျွန်တော်တို့အရှင်းပြပေးထားတာပါ။အဲ့နောက်ခုကွာခြားချက်ပေါ့နော်။ဒီ UU Death Fighter နဲ့ Death Fighter X နောက်ထပ်တဲ့ Death Fighter H နဲ့ညီရဲ့ညီဝင်။ဒီကတော့ဒီအော်တိုတွေမှာကြတော့ဟိုအလင်းမောင်နေတယ်ပေါ့နော်။နေတဲ့အချိန်မှာဆိုကျွန်တော်တို့ဒီ Death Fighter အင်းနဲ့ဆိုရင်ကျွန်တော်တို့အဲ့ဒီရာဝတ္ထုတွေသေသေကိုယ်မြင်ရမှာခင်ဗျ။ဒါထပ်ပြီးတော့ကျွန်တော်တို့ဒီ Death Fighter နဲ့ Death Fighter Ace ကိုမှနိုင်ရှင်ပြထားတာပါဒီဘွားကျတော့ Yu Death Fighter မှာမောင်းနေမယ်ဒါပေမဲ့ Death Fighter X မှာကျတော့ကျွန်တော်တို့ဒီ area ဒီတကာဘောက်ကဆိုတော့ကျွန်တော်တို့လင်းလင်းလင်းမြင်ရနိုင်မယ်ဒါနောက်ထပ် PTZ PTZ မှာဆိုရင်လည်းကျွန်တော်တို့ auto ရဲ့အတွက်ဆို PTZ ဆိုရင်ကျွန်တော် smart tracking solution ရှိရလေးကိုကျွန်တော်ထည့်ပေးထားတာပါ smart tracking ကြောင့်ကျွန်တော်ရာဝတ္ထုကျွန်တော်တို့သတ်မှတ်ထားတဲ့ region တွေကိုအော်ရာဝတ္ထုတစ်ခုဝင်လာရင်လူဆိုလဲလူဝင်လာမယ်နောက်မို့လဲ changes ဟို environment color တွေပြောင်းသွားတဲ့အမျိုးဆိုရင်ကျွန်တော်ရိုးအင်းတော့ကင်မရာတွေဆိုရင်ကျွန်တော်ကလှုပ်ရှားမှုရှိတဲ့နေရာကို smooth automatic ဆွဲသွားတယ်ပေါ့နော်အခုဒီကျွန်တော်တို့ရဲ့ဒီ smart tracking ကကြတော့ဒီအရောင်မီးရောင်ချိန်တာပတ်ဝန်းကျင်ချိန်သွားတယ်ဆိုရင်လည်းကျွန်တော်တို့ကဒါဟို auto tracking မလုပ်ပေးဘူးတကယ်တကယ်လူကြောင့်ဖြစ်တာရဲ့ဟိုကားကြောင့်ကားဝင်လာလို့ဖြစ်တာကိုပဲကျွန်တော် auto tracking အနေနဲ့ကျွန်တော်တို့ live လို့ကင်မရာနေပြီးတော့ live ပြီးတော့ detect လုပ်ပြီးပါတယ်ဗျနောက်ထပ် solution ရကြတော့ကျွန်တော် indoor ဟောပေါ့နော် indoor video surveillance ပေါ့အဲသူကဘာလဲဆိုရင်ဒီမှာတော့ indoor ဆိုတော့ကျွန်တော်တို့ကတော့ဟိုအိမ်အတွင်း indoor သုံးဖို့အတွက်ဆိုရင်တော့ကျွန်တော်တို့ကင်မရာဒီ color view camera ပေါ့နော် color view camera ဆိုတာကျတော့ကျွန်တော်ညဟိုပါ color နဲ့ရမယ်ဒီမှာမြင်ရတဲ့အတိုင်းဆိုရင်ဒါပုံမှန်ကျွန်တော်တို့အရင်ကသမရိုးကျကင်မရာတွေမှာပေါ့တော့ IAM ညရောက်ပြီဆိုတော့ IAM လေးနဲ့ဆိုရင်ကျွန်တော်များချင်းတိုင်း black and white ပဲမြင်ရတဲ့အချိန်မှာအာဒီမှာဆိုရင်ကျွန်တော်တက်တက်ကွက်ကွက်မမြင်ရအောင်ပေါ့နော်အဲဒီအချိန်မှာဒီ color view camera သုံးလိုက်ပြီဆိုတော့လည်းကျွန်တော်တို့ကဒါဆိုရင်ဒီအပေါ်ကဒီဘက်ပထမဆုံးပုံဆိုရင်ကျွန်တော်တို့ကဒါ view camera ဒါ color view camera အဲဒီအချိန်မှာကျွန်တော်ဒါဆိုရင်ဒီလိုဒီအမောင်နဲ့မောင်ကဆို IAM နဲ့လောလောတဲ့အချိန်မှာဆိုလူတယောက်ရှိရဆိုတာတိတ်တော့မတဲခွဲဘူးပေါ့နော်အဲ့ချိန်မှာ color view camera တုံးလိုက်ပြီဆိုတော့ကျွန်တော်တို့က color နဲ့ရမယ်ခင်ဗျ။အဲ color ကြတော့ဘယ်လိုနေရာဒီမှာပို့ပြီးတော့ဟိုအတကျရှိလဲဆိုကျွန်တော်တို့တချို့ဟိုဘယ်လိုပြောမလဲဆိုတချို့နေရာတွေမှာပေါ့နော်ကျွန်တော်တို့အရောင်ကနေအရောင်နဲ့တက်တည်ပြရတဲ့အားမျိုးရှိရတယ်ပေါ့နော်။အဲဒီတယောက်ကပါပစ္စည်းတည်ထားတယ်ကျွန်တော်တို့က black and white ဖြစ်နေတဲ့အချိန်မှာမတည်ကွဲတဲ့အချိန်မှာဒီ color camera ကို color view camera တုံးလိုက်တဲ့အတွက်အရောင်နဲ့တက်ကွာတက်တည်ထောက်ထားပြီးပို့ပြီးတိကျသွားမယ်ခင်ဗျ။ဟောဒီမှာဆိုရင်ဒီမျိုးမီလီယာကိုင်းထားတာကသူ့လက်ထက်မှာဆိုရင်ပစ္စည်းတစ်ခုတော့ကိုင်းထားတယ်ဒါပေမဲ့ဘာလဲဆိုတော့ကျွန်တော်တိတ်တိတ်ကိုမသိရဘူးအဲ့အချိန်မှာ color view camera နဲ့ဟိုကြည့်လိုက်တဲ့အချိန်မှာကျွန်တော်တို့အရောင်ကအစအရောင်သေးအစအကြည့်ချောက်ပြပေးနိုင်တယ်ဟုတ်ပြီးတော့ကကြာဒီကားနံပါတ်တွေကိုသုံးတဲ့နေရာမှာကျတော့ကျွန်တော်တို့ IAM ကကျတော့ကျွန်တော် refresh ပေါ့နော်ပြန်ပြီးအလင်းပြန်တဲ့ဒီအလင်းပြန်တတ်တဲ့အမျိုးအလင်းပြန်တတ်တယ်ပေါ့နော်အဲ့အချိန်မှာဒီ color view camera ကိုသုံးမယ်ဆိုရင်တော့ကားနံပါတ်ကိုအစအလင်းမပြန်မင်းနဲ့ကျွန်တော်တိတ်တိတ်ကိုမြင်ရမယ်နောက်တစ်ခုကကြတော့ဒီ indoor camera ကိုသုံးဖို့တယ်ပေါ့နော်ဟို mini pdz ဆိုတဲ့ camera လေးရှိရဲ့ဒါလေးတော့ကျွန်တော် video လေးနဲ့တစ်ချက်ဟိုပြောပြပေးပါမယ်ဒါတော့ကျွန်တော် indoor သုံးဖို့တယ်ပေါ့နော် mini pdz လေးတွေဒီဒီဇိုင်းကညာဒီကင်မရာကိုနိုင်မှာလည်းကျွန်တော်အတန်လေးရမယ်ဗျာအတန်လေးပြင်မိုက်ပါတယ်ပြီးတော့ဒီကင်မရာမှာလည်း wifi ထိတ်လို့ရတဲ့မျိုးစားရှိရယ် wifi ထိတ်လို့မရတဲ့မျိုးစားရှိရယ်အဲ့တော့ဟိုမှာကျွန်တော်တို့ကင်မရာလည်းအများကြီးမသုံးကျင်ဘူးကျွန်တော်ကခန်းပတ်ပတ်လည်းလုံးတစ်ခန်းလုံးကြည့်ကျင်တယ်ဆိုရင်ဒီကင်မရာတစ်လုံးလေးနဲ့ကျွန်တော်တို့က360လက်ကြည့်လို့ရမယ်အဲ့တော့ဟိုပြီးတော့ကျွန်တော်တို့သုံးထားတဲ့ဟာလည်းဒီ Death Fighter ဒီပညာကိုသုံးထားတဲ့အတွက်အဲကျွန်တော်တို့ဒီကာပုံရိပ်ဒီပါရာစာရှိရှိလေးမြင်ရမယ်ဒီကင်မရာလေးဆိုကျွန်တော်တို့ရုံးငန်းတွေ meeting တွေမှာနောက်ပြီးတော့ဒီစားတောက်ဆိုင်တွေမှာဆိုကင်မရာတစ်လုံးနဲ့ကျွန်တော်တို့ဟိုအခန်းလုံးကို coverage ဖြစ်နေပေါ့ဟုတ်နောက်တစ်ခုကကြတော့ဒီ indoor camera တွေအတွက်ဆိုရင်ကျွန်တော်တို့ထပ်ပြီးတော့ဒီ fish eye ပေါ့360မြင်လို့ရတဲ့ကင်မရာပေါ့ဒီ fish eye ကတော့ဒီကင်မရာတစ်လုံးနဲ့လည်းခုန PTZ လိုမျိုးလက်ကြည့်လို့မရပါဘူးမဲ့သူကတော့ကင်မရာတစ်လုံးနဲ့ coverage တစ်ခန်းလုံးကိုဟိုမြင်ရမယ့်ပုံစံပေါ့နော်
ဒီမှာဆိုရင်ဟိုဘလိုနေရာမှာကျွန်တော်သုံးသင့်တယ်ဆိုရင်ဒီမှာပုံမှန်ပြထားတဲ့အတိုင်းဒါတကယ်ကဲနေရာမှာဒီတတ်ထားပေါ့နော်ဟော်ကန်လူနေရာမျိုးမှာမြင်ရမယ်ဆိုရင်ဒီလိုပုံစံမြင်ရမယ်ဒါဆိုရင်ဒါစတိုးဆိုင်ပေါ့စတိုးဆိုင်မှာကျွန်တော်တို့ကအပေါ်စီးကနေဒီလုံးနေတဲ့ဒီစတိုးဆိုင်တစ်ခုတစ်ဆိုင်လုံးကျွန်တော်တို့မြင်ရမယ်ပြီးတော့ဒါ lobby ဟုတ်ဒါစာတင်ခန်းနေမှာကျွန်တော်တို့မြင်ရမယ်အမျိုးအစားပေါ့ပြီးတော့ခါကျတော့ဒီကျွန်တော်တို့ဒီ fish line ခုနကပြသွားတဲ့ဒီ360ဒီ fish line camera ဆိုရင်ကျွန်တော်တို့ကဒီလို view တွေမဟုတ်ဖန်တယ်ပေါ့နော်ကျွန်တော်တို့မှာမတူညီတဲ့ပုံစံတွေ display ပုံစံတွေကျွန်တော်တို့ပြောင်းလို့ရတယ်ခင်ဗျဒါဆိုရင်ဒါကျွန်တော်တို့ကဒီဒီ computer မှာပေါ့နော်မြင်ရမယ့်ဟို setting လုပ်လို့ရတယ်ကျွန်တော်တို့ဒီ camera တစ်လုံးနဲ့ပဲပေါ့နော်ဒါလုပ်လို့ရခင်ဗျ camera တစ်လုံးနဲ့ပဲကျွန်တော် panoramic view ရှေ့ကြီးရမယ်ပြီးတော့ကျွန်တော် zoom ချက်ကြည့်လို့ရမယ်ဒီ camera မှာကျတော့ဟိုတွဲမကပီဇယ်ကြီးအမြင့်ဆုံးလက်ရှိရတော့တွဲမကပီဇယ်ကြီးရှိရပါတော့နော်အဲ့တော့ကျွန်တော်တို့ zoom ပြပါရေးချဲ့တဲ့အချိန်မှာလည်းပုံရိပ်ကဝါမသွားဘူးခင်ဗျာဟုတ်အဲနောက်တစ်ခုကကြတော့ဒီmini panel view ဆိုတာခုနကင်မရာနှစ်ခုကိုပေါင်းလိုက်တဲ့သဘောနော် panel view ဆိုတာကြတော့ကျွန်တော်တို့ဟို360ပပလင်မြင်ရမယ့်ကင်မရာပြီးတော့ခါကြတော့ဒီကောင်းကြီးကအသေးစားလေးပေါ့ဒီကင်မရာတစ်လုံးနဲ့မှာရင်ဆိုရင်ဘာပါလဲဆိုရင်ကျွန်တော်တို့သူကိုနိုင်မှာလဲဒီပေါက်ဒီကင်မရာပပလင်မှာလဲစင်ဆာလမ်းစင်ဆာ၃ခုပါတယ်ကင်မရာ၃ခုပါတယ်ပြီးရင် PD Z ပါတယ်သူကကြတော့ဒီကင်မရာကြတော့ကျွန်တော်တို့ခုနလို panel view စင်ဆာတွေကိုအကုန်ပေါင်းလို့မရဘူးပေါ့နော်ဟိုပေါင်းထုတ်လို့တော့မရဒါပေမဲ့သူ့မှာဒီပုံမှန်မြင်ရတဲ့အတိုင်းပဲကျွန်တော်အကွက်အနေနဲ့ဒါကင်မရာတစ်လုံးနဲ့ကနေမြင်ရတဲ့ရုပ်ဖတ်ပါကင်မရာလေးလုံးတက်ထားမှုဒီကင်မရာတစ်လုံးနဲ့ကနေပြီးတက်ထားတာ၃ဒီ၃ဘက်ကတော့ဒီ၃ဘက်ကတော့ဒီကင်မရာဒီမှာပါတဲ့စင်ဆာရဲ့ရုပ်ဖတ်တွေပါဒီပထမတစ်ဘက်ကတော့ PDZ ကင်မရာပါဗျဒီမှာဆိုရင်ကျွန်တော်ဗီဒီယိုလေးနဲ့တစ်ချက်ပြပေးပါမယ်ဗျဒီမှာဆိုရင်ကျွန်တော်တို့ဒါ PDZ ကနေပြီး zoom ဆွဲတာလေးစား zoom ဆွဲလို့ရမယ်ပြောခါကြတော့ဒီကင်မရာမှာလည်းကျွန်တော်ခုနပြောတဲ့ရှေ့မှာပြောတာ 3D positioning လို့ပုံစံမျိုး function မျိုးဖြစ်တဲ့ကျွန်တော်တို့ကြည့်နေတဲ့ area လို့ဆိုတော့ကျွန်တော်တို့ကဒီမှာ click ထောက်လိုက်တဲ့ရွေးလိုက်ပြီးဆိုရင် PDZ ကင်မရာ automatic eye view ကိုကျွန်တော်တို့ချိန်ပြရခင်ဗျ။သူမှာတော့ဒီကင်မရာတွေမှာကျတော့ zoom တော့သူဆွဲမပေးခင်ဗျ။ဟုတ်နောက်တစ်ခါကျဒီမှာထပ်ပြီးတော့နောက်ထပ်တယောက်ကိုချိန်မယ်ဆိုရင်ကင်မရာနေပြီးအောက်က PDZ နဲ့PDZ ကင်မရာလိုက်ပြီးရွှေ့ပြရခင်ဗျ။အဲ့တော့ဒါဒီကောင်လုံးကဒါကျွန်တော်တို့ဟို IPR တစ်ခုရဲ့နဲ့ဒီကင်မရာတစ်လုံးနဲ့ပဲကျွန်တော်တို့ full channel ကျွန်တော်တို့တစ်ပြိုင်တည်းကြည့်လို့ရတာပါဗျ။နောက်တစ်ခုကကျတော့ဒါ alarm system ပေါ့ high vision မှာလည်းကျွန်တော်တို့ alarm system တွေရှိပါတယ်။အဲဒါကတော့ကျွန်တော်တို့ဒီ alarm system ကိုသုံးမယ်ဆိုရင်ကျွန်တော်တို့ဒီပုံလေးနဲ့ကျွန်တော် system topology လေးပြပေးတာပါ။ဒီထက်မှဆိုရင်ဒါ IP camera တွေပါမယ်။ပြီးရင် alarm control panel တွေကျွန်တော်တို့ပါမယ်။နော် alarm ဒီမှာပြထားတယ်မတူညီတဲ့ alarm control လေးမျိုးပါတယ်ခင်ဗျာ။ဒီကောင်ကြီးကကျတော့ဒီပထမဆုံးဒီမှာပြထားတဲ့ alarm control panel ဆိုရင်ဒါကသူကဒီ wire ဆွဲရပါတော့ဒီ data တစ်ခုနဲ့ဒီ panel ကြားမှာဆိုရင်ကိုယ်ချိုးဆွဲရတဲ့မျိုးစားအမှမှဒုတိယမျိုးစားကျတော့ချိုးဆွဲရအောင်ကအရန်အကွာဝေးအရန်ကြီးဝေးတဲ့နေရာမျိုးကျွန်တော်တို့ဒီ sensor လေးတက်တာနဲ့ကျွန်တော်တို့ရဲ့ control panel ရှိတဲ့နေရာအရန်အကွာဝေးကြီးဝေးနေတယ်ဆိုရင်ကျွန်တော်တို့ဒီမှာ ambass ဆိုတဲ့ဒီ input expander ကိုသုံးထားတဲ့ solution ရဲ့နောက်တစ်ခုကကျတော့ဒီပထမဆုံးဒီရိုးရိုးအလံပန်တွေကိုပဲကျွန်တော် CCTV ပါကျွန်တော်တွဲပြီးတော့ record လုပ်ပြီးလို့ရတဲ့အမျိုးအစားရဲ့နောက်ဆုံးတစ်ခုကကျတော့ဒါအိမ်သုံးပေါ့နော်အဓိကတော့အိမ်သုံးနဲ့ထုတ်တာတဲ့ wireless panel ကျွန်တော်တို့ဒီ data နဲ့ဒီ panel ကြားမှာချုံဆွဲခြင်းဘူးအလံလဲမြင်ခြင်းလဲဆိုရင်ကျွန်တော်တို့ဒီ wireless panel ကိုသုံးပြီးရတယ်ဒါတွေအကုန်လုံးလည်းကျွန်တော်တို့ကသူအရှင်းမှာပြောရဲထုံနီလက်ကောင်းမဲ့ဒီ platform software တစ်ခုတွေကနေကျွန်တော်တို့အကုန် management လုပ်လို့ရမယ် monitoring လုပ်ရမယ်ဒီမှာဆိုရင်ဒါကကျွန်တော်တို့ဒီဥပမာပေါ့နော်ဒီကျွန်တော်ဥပမာဆိုရင် branch တွေအများကြီးရှိရမ်း branch ကဟို5ဆိုင်ရှိပါတယ်ဆိုကြပါဆိုတော့5ဆိုင်လို့မှာကျွန်တော်တို့ကဆန်ဆာတွေလမ်းဆန်ဆာတွေတက်ထားမယ်ဒီဆန်ဆာတွေတက်ထားမယ်ဆိုဒီဆိုင်5ဆိုင်လုံးရဲ့ဒီဟိုတကယ်အခြေအနေကိုပေါ့နော်ဟိုကျွန်တော် control room headquarter နေပြီးကျွန်တော်တို့ကြည့်လို့ရမယ် headquarter မှာကြည့်မယ်ဆိုရင် headquarter ရဲ့ဒီ platform ဆိုရင်မှာဘာလို့လုပ်ရလဲသူကတော့ဒီ device တစ်ခုချင်းဒီကိုကျွန်တော်တို့ management နေလုပ်လို့ရမယ်ပြီးတော့ခါကျတော့ဒီ device ခုချင်းဒီကို lock ချတာ lock ဖြီးတာအစားဟိုရုံချုပ်ကနေလှမ်းပြီးလုပ်လို့ရမယ်ပြီးတော့ခါကျတော့ alarm တစ်ခုဟို branch တွေ branch တစ်ခုမှာဥပမာလူတယောက်ကညအချိန်မှာလူတယောက်ကဟိုဖြက်စီးပြီးဝင်လာတဲ့အချိန်မှာဆို alarm ပြီးတဲ့ဟာကိုကျွန်တော်တို့ကဒီ monitoring system headquarter မှာလာပြီးတော့ alarm တက်ပြီးတယ်ထုံနီး၎င်းမဲ့ထုံနီး၎င်းမဲ့ဒါတော့ headquarter မှာဘုံတော့ဟိုလုပ်ပေးမဲ့ပုံနဲ့ထုံနီး၎င်းမဲ့ကျွန်တော်တို့ကလာဒီ branch တစ်ခုတစ်ခုချင်းဒီမှာကျွန်တော်တို့က security ဒီ manager ရှိမယ်ဆိုရင်အဲ့ဖြစ်လူတယောက်ကခိုးပြီးဖြတ်ပြီးဖြက်စီးပြီးဝင်လာပြီဆိုရင်အဲ့အလားကိုလည်း
ကျွန်တော်တို့ကဒီ branch မှာရှိတဲ့ security manager ကိုလည်းလှမ်းပြီးတတိပေးတယ်အဲတတိပေးတယ်ပြီးတော့ခါကျတော့အဲ့ branch မှာရှိနေတဲ့ဒီ security engineer ကိုလည်းကျွန်တော်တို့ကထပ်ပြီးတော့ဟိုလမ်းပေးရပေါ့ဆိုတော့ကျွန်တော်တို့က user management လုပ်လို့ရ user level ကြီးခွဲလို့ရတယ်ဒီ device ကလမ်းဖြစ်ပြီးဆိုရင်ဘယ်ဟိုသတင်းပို့ချင်တာလဲ headquarter ကိုဘာလို့မဖြစ်မနေသတင်းပို့မယ်ဒုတိယအနေနဲ့ကျတော့ဒီအောက်ကကြီးဒီ cyber branch မှာပဲရှိရဒီ site ဝဲမှာပဲရှိရတာဝန်ခံပုဂ္ဂိုလ်ပဲကျွန်တော်အလင်းလမ်းပို့မှာလာပေါ့နော်နောက်ပြီးတော့ခါကျတော့ဒီအကုန်လုံးကိုလည်းကျွန်တော်တို့ကဒီ branch တွေမှာရှိရလူတွေအတွက်ကကျတော့ကျွန်တော်တို့ဖုန်းကနေပြီးတော့အလွယ်တကူကျွန်တော်တို့ဖုန်းထဲကနေပြီးကြည့်လို့ရတယ်တက်မှဆိုရင်ကျွန်တော်တို့ပုံမှန်အလမ်းတစ်ခု panel တစ်ခုမှာဆိုရင်ကျွန်တော်ဘာတွေထည့်သုံးလို့ရလဲဆိုရင် magnetic contact ပေါ့ magnetic contact ကတော့တကားကိုလူတယောက်ကဟိုဖွင့်ပြီးဝင်လာတယ်ဆိုရင်အလမ်းထုတ်ပြတာမျိုးပြန် breakless detector ဆိုတာမှအောင်ခွဲပြီးဝင်လာတာမျိုးနောက်တစ်ခုကပြန်ရ detector ဆိုတာကျတော့ကျွန်တော်တို့ဒီလူရဲ့ဒီ ship body ကိုပဲအာရုံခံပြီးတော့ဟောဟို detect လုပ်တဲ့ကင်မရာမျိုးပါဗျနောက်တစ်ခုကကျတော့ကျွန်တော် access control system အကြောင်းလေးကျွန်တော်ပြပြပေးပါမယ် access control ကကျွန်တော်ဘေးရင်တစ်ခုမှာဆိုရင်ကျွန်တော်ရုံးတစ်ခုမှာပဲဆိုရင်ကျွန်တော်တို့ဒီ access control လည်းအရေးပါတဲ့နေရာမှာပါတယ် high vision ရကျတော့ဒီရင်းတော့ကတော့ CGV ဘန်းကိုအဓိကအသာပေးပြီးတော့ဒီထုတ်လာတဲ့အချိန်မှာနောက်ပိုင်းမှာကျွန်တော်တို့ဒီ one platform solution ပဲကိုတွားရပါတော့เนาะ access control ရေးလဲကျွန်တော်တို့စားပြီးတော့ community ကျဲသုံးတာပါပြီအဲဒီထက်မှာဆိုရင်ကျွန်တော်တို့ access control မှာဆိုရင်နှစ်မျိုးရှိရပါတော့ controller system ရဲ့နောက်ပြီးတော့ controller system ရဲ့ကျွန်တော်တို့ standalone system ဆိုပြီးရှိရ controller ကအဓိကဒီ carrier တွေကျွန်တော်တို့ load တွေ basic button တွေကုန်လာဒီ controller ကိုဒါချိန်ရချိန်ပြီးတော့ controller နေပြီးတော့မှကျွန်တော်တို့ monitoring center ဒီကဒီဒီ software ကိုစီလံပြီးတော့ဟိုပို့ပို့ချိန်ရပေါ့နော်အဲဆိုရင်ကျွန်တော်အချိန်နဲ့တပြေးညီဒီမှာဆိုရင်ဒီတိုင်းဒီဘက် channel အတိုင်းသုံးမယ်ဆိုရင်ပေါ့နော်လူတယောက်က carrier ဖြတ်ပြပြီးဝင်လာပြီဆိုတာနဲ့ကျွန်တော်တို့ကဒီ management center မှာကျွန်တော်တို့ notify တက်ပြီးတယ်ဘယ်သူဝင်လာလဲဘယ်တကားပေါက်ဝင်လာလဲဆိုတာသိနိုင်တယ်ဒါအပြင်ဒါကကျတော့ controller type ပေါ့ဒီဘက်မှာကျ standalone type ဆိုတာ controller မသုံးမဲနဲ့ဒီ device ကိုနိုင်မှန်း controller ပါတယ်ဒီမှာဆိုရင်ပုံမှန်မြင်ရတဲ့အတိုင်းဆိုရင်ဒီကောင်လေးက face recognition terminal လေးပေါ့နော်ညနာပြပြီးရဝင်လို့ရတယ်။နောက်ပြီးတော့ကျွန်တော်တို့ဒီ device တွေမှာကျွန်တော်ထပ်ပြီးတော့ external carrier ထပ်ပြီးတော့ဟိုကျွန်တော်တို့ရဲ့ဒီ ISP file နဲ့ကျွန်တော်တို့ထပ်ပြီးတော့ဟိုထပ်ချိတ်လို့ရတယ်။နောက်ကပ်ပြပြီးဝင်လည်းရတယ်။နောက်ပြီးတော့ညနာပြပြီးလည်းဝင်လည်းရမယ်။နောက်တစ်ခုကကျွန်တော်တို့ဒီမှာထပ်ပြီးတော့ဒီ weekend ပေါ့နော်။ weekend ဟို secure module ဆိုတာလေးရှိရပေါ့နော်။ဒီကောင်ကကျတော့ပူပြီးတော့အကြောင်းမျိုးကြောင့်လူတယောက်ကဒီ device ကိုဒီ standalone နဲ့ဒီ terminal ကြားရဲ့အကျိုးကိုဖြတ်သွားရဲဆိုရင်တော့ဒီ security safety module ကကျတော့တကားကိုပိတ်မြဲအတိုင်းသူပိတ်ထားပေးမယ်ဆိုတော့solution လေးပါဗျ။ဒီ standalone နေမှာကျတော့ကျွန်တော်တို့ဟိုဒီတချို့ဒီ model တွေမှာဆိုရင်ကျွန်တော်တို့ cloud ကနေပြီးတော့ mobile app ကနေပြီးတော့လည်း control လုပ်လို့ရတယ်ခင်ဗျာ။ mobile app ကနေပြီးတကားဖွင့်ပေးတာမျိုး mobile app ပါပဲလာပြီးတော့ဘယ်တကားဘယ်သူဘယ်တကားပေါက်ဖွင့်သွားရဲဆိုတာမျိုးလမ်းပြီး notification တက်ပေးပါလေ။ဒါကတော့ကျွန်တော် video လေးနဲ့တစ်ချက်ကြံပေးပါမယ်ဗျ။ဒါတော့ကျွန်တော်ဒီ access control system အကြောင်းပေါ့နော်။ဒါပြင်တစ်ခုမှာဆိုကျွန်တော် antenna နဲ့ exit ပေါ့နော်။ဒါတော့ခဏနေကျွန်တော်ထပ်ပြီးရှင်းပြပေးမယ်။ဒါက gate box ဒီမှာကျွန်တော်သုံးလို့ရတဲ့မျိုးစားလေးပါ။ဒီတော့ကြာတော့ကျွန်တော် elevator controller ကကျွန်တော်တလေကားကိုကျွန်တော် control လုပ်တာပေါ့နော်။အဲ့ဒီကောင်ကိုကျွန်တော်ကပ်ပြပြီးတော့တက်တာမျိုးဟိုတခြားလွာကြီးပြီးတက်တာမျိုးကျွန်တော်သုံးလို့ရတယ်ပြောခါကြဒါကျတော့ access control ကျွန်တော် access control ရေကောင်ကများသွားပြန်ကြတော့ကျွန်တော်တို့ဒီကင်မရာတွေနဲ့ပေါ့နော်ဟို linkage လုပ်လို့ရတယ်အဲကင်မရာနဲ့ linkage လုပ်ရတယ်လို့ပြောဆိုပြီးဒီရောက်ကကျွန်တော်ဒီမှာ fingerprint နဲ့ပြီးတော့ဝင်လိုက်တယ်ဆိုတာနဲ့ပေါ့နော်တကားလည်းပွင့်သွားမယ်အဲ့ဒီအချိန်မှာကင်မရာကလည်း automatic ဒီတကားပဲရှိရတော့ကျွန်တော် PZ ကင်မရာသုံးရမယ်ဆိုရင်ချိန်ရှိပြမရှိပြဆိုဘယ်လိုဝင်သွားလဲဆိုတော့ကျွန်တော်ကလည်းဒီပုံနဲ့ဗီဒီယိုနဲ့တပတ်ဆိုလို့မတန်းသိနိုင်မယ်ဒီများချိန်မှာဒီရောက်ကဒီ access control ဖြတ်ပြီးဝင်မယ်ဆိုရင်လည်းဒီကျွန်တော်ရဲ့ device တွေမှာ temper alarm ပါတယ်ခင်ဗျာဒီမှာဒီဘေးတစ်ခုမှာဆိုရင်ဒါကျွန်တော်တို့သုံးလို့ရတဲ့ဟာလေးတွေကဒီမှာ face recognition terminal ပါမယ်ပြီးတော့ခါကြတော့ elevator control ပေါ့နော် elevator control တလေကောင်ကိုအတန်းအစင်းကိုကျွန်တော် control လုပ်မယ်
နောက်ပြီးတော့ခါကြခန်းတခန်းကြီးဒီမှာရှိရ access control ပေါ့နော်တခန်းကြီးဒီကိုလည်းကျွန်တော် control လုပ်လို့ရမယ်ဒါတွေအကုန်လုံးတော့ကျွန်တော် software platform software နေပဲထပ်ပြီးတော့လုပ်လို့ရခင်ဗျဟုတ်နောက်တစ်ခုကကျွန်တော်ဒါဒီတကားဘောက်တစ်ပေါက်စာအတွက်ကိုပဲကျွန်တော်ပြောပြထားတယ်ပါဒီမှာဆိုတကယ်လို့ကျွန်တော်တို့တက်မှာကဒီတစ်ယုံလုံးမှာမှာဟို device တကားဘောက်တစ်ခုပဲရှိရဆိုရင်ကျွန်တော်တို့အနေနဲ့သုံးလို့ရတာကဒီလို face recognition ရှိရဒီ device ကိုသုံးလို့ရတယ်ဒါကြတော့ multi door application ဆိုတာကြည့်လို့ကျွန်တော်တို့ဘေးရင်တစ်ခုတည်းမှာပဲပေါ့နော်ဟိုတကားအပေါက်တွေအများကြီးကိုကျွန်တော် control လုပ်ချင်တယ်ဆိုရင်ကျွန်တော်အနေနဲ့ဒီ stand alone device တွေကိုသုံးလို့ရမယ်အဲ device တွေကိုသုံးပြီးတော့ခါကြတော့ဒီမှာထပ်ပြီးတော့ဟိုသုံးဆွဲတဲ့လူကျွန်တော်ကိုပြင်ဆင်ပြအောင်လို့ဆိုပြီးတော့ကျွန်တော်တို့ဒီမှာ biometric enrollment ဆိုတဲ့ device လေးရှိတယ်သူကကြတော့ကျွန်တော်တို့ဒီ finger ထည့်တာမျက်နှာထည့်တာကတ်ထုတ်ပြတာတွေအကုန်လုံးကိုဒီ device မှာလာပြီးတော့ဟိုကျွန်တော်တို့ဟိုမတ် record ယူထားလို့ရယူပြီးတော့မှကျွန်တော်ဟိုကျွန်တော်တို့ပို့ရင်တဲ့ဒီ set ကို be device ကိုတော့ bezoo ကိုပေးတော့မှာမယ်ဆိုတဲ့ permission တွေကျွန်တော်တို့ထုတ်ပေးလို့ရတယ်အဲဒါတွေအကုန်လုံးကကြတော့ကျွန်တော်တို့ဒီ high central ဆိုတဲ့ဒီ platform software အနေနဲ့အကုန် management လုပ်လို့ရတယ်တကယ်တကယ်ကဒီ slide ထဲမှာကျွန်တော်ပြောသွားတာကြတော့ဒီ high central ပေါ့เนาะအဓိကဥပစာပြပြီးပြောသွားတယ်တချို့ဒီ access control မှာဆိုလဲကျွန်တော်တို့ကဒီ free software တွေတော့ရှိတယ်ပေါ့เนาะ free software ဆိုရင်တော့ကျွန်တော်မှတချို့ limitation တွေတော့ရှိပါတယ်ဗျဟုတ်ဒါကတော့အခုပြောမယ့်ဟာကတော့ထပ်ပြီးတော့ behavior ပေါ့ behavior gate solution မှာအဲသူကကြတော့ဘယ်လိုနေရာမျိုးမှာတင့်တော်လဲဆိုရင်ကျွန်တော်တို့ဒီယုံနေပေါ့နော်လူဝင်ထွက်တွေရမ်းများတဲ့ယုံနေမှာဆိုရင်ပို့ပြီးတင့်တော်တယ်နောက်ပြီးတော့ခါကြဒီကောင်သုံးလိုက်ချင်းအပြင်ကျွန်တော်တို့ကဒီလူရမ်းအဝင်ထွက်များတဲ့နေရာမျိုးတွေကိုကျွန်တော်တို့လည်းကူ management လုပ်လို့ရမယ်ပြီးတော့ကျွန်တော်ဒီ device တွေအကုန်လုံးကဒီလူတယောက်ဝင်လာပြီဆိုတာနဲ့ဒီ time span ကိုဒီ barrier လူတယောက်ဖြတ်လာပြီဆိုတာနဲ့သူ့ရဲ့တန်တက်ကိုလည်းကျွန်တော်စပြီးတော့တွက်ချက်ပြီးလို့ရတယ်တကယ်တကယ်သုံးဆွဲတဲ့သူနေနဲ့ကြည့်မယ်ဆိုရင်လည်းကိုယ်တိုင်ဒီ behavior ကိုဖြတ်ပြီးသုံးဆွဲတဲ့သုံးဆွဲတဲ့ခါကျရင်လည်းကျွန်တော်ဒီလူဝင်ထွက်ကအရင်ကို smooth ဖြစ်နေမှာပေါ့နော်လူတွေပြုတ်တိတ်မနေဘူးတယောက်နဲ့တယောက်ဟို second mind နဲ့အတွင်းမှာပဲဝင်သွားလို့ရတယ်နောက်ပြီးတော့ခါကျတော့ဒီပုံမတိကျတဲ့ကျွန်တော်တို့ဟိုဒီမျက်နှာပြပြီးတော့ပေါ့နော်ဟိုဝင်လာဖြစ်တဲ့အတွက်ပုံမတိကျတဲ့ဒီ verification ဟိုညင်မာရဲ့ပေါ့ပြောခါကြတော့ကျွန်တော် multiple authentication choice ဆိုတာကြတော့ဒီ time stamp နေမှာဒီ behavior တွေမှာဆိုကျွန်တော်ကကပ်ပြပြီးလဲဝင်လို့ရတယ်အဲပြီးတော့ဒီမျက်နှာပြပြီးလဲဝင်လို့ရတယ် passport ရိုက်ပြီးလဲဝင်လို့ရတယ် QR code ရိုက်ပြီး QR code ကိုလည်းပြပြီးတော့ဝင်လို့ရပါတယ်ဗျဒီတော့ဒီကောင်ကတော့ဒီ time stamp behavior ရပါတော့တကယ်တကယ်သူရဲ့လောက်လောက်တာကြတော့ကျွန်တော်အောက်က value behavior gain နဲ့ကျွန်တော်တို့ face recognition အခုပေါင်းလိုက်တဲ့သဘောပါ။ဒီမှာပုံမှန်ပြထားတဲ့ပိုင်းเนาะဒီမှာဆိုရင်ကျွန်တော်ကမျက်နှာပြလာနေအဲကျွန်တော်တို့ဟိုဝင်လို့ရတခြားကတ်တွေပါရထုတ်ဆရာမလို့ဒါအပြင်ကျွန်တော်ရဲ့ဒီ behavior တွေမှာကျတော့သူ့မှာဒီ sensor တွေပါတယ်ပေါ့เนาะ infrared sensor တွေပါတယ်တကယ်လို့များလူတစ်ယောက်ကကျွန်တော်တို့ဝင်လာတယ်မျက်နှာပြပြီးဝင်လိုက်တယ်အဲ့ချိန်မှာသူ့ရဲ့နှောင်မှာလူတစ်ယောက်ကကတ်ပြီးပါလာတယ်ဆိုရင်ကျွန်တော်တို့အဲ့အလန်းထုတ်ပေးပါလေအဲဒီ very ဒီဒီ dance time ကိုတိုင်း night ကောင်ပါလေအလားဒီကျွန်တော်ဟို red light ကျွန်တော်ပြပြရပါတော့အဲ့လိုပဲအချိန်နဲ့တပြေးညီပဲအဲ့လူတယောက်ကပ်ပါလာပြီဆိုတော့ကျွန်တော်ရဲ့ money center ကိုအတန်းပြီးတော့ချက်ပြရခင်ဗျဟုတ်ဒါကတော့ကျွန်တော်ဗီဒီယိုလေးပါတစ်ချက်ဟိုအရင် block activation ရဲ့ဒီ dance time ရာနည်း block ညံဆိုတာလေးကိုပြပြတာပါ sorry နောက်တစ်ခုကတော့ဒီ access control system ဖြစ်တဲ့ your standalone လေးပေါ့နော် your ဒီဈေးလေးနည်းနည်းဒီအများဆုံးပူစုမားကိုကျွန်တော်အဓိကရည်ရွယ်ပြီးသုံးထုတ်ထားတဲ့ဒီ device လေးပါဒီ device ဒီမှာကျတော့ကျွန်တော် access control လေး management လုပ်လို့ရတယ်ပြီးတော့ကျွန်တော် standard လည်းကျွန်တော်တွက်လို့ရတယ်တနေ့တော့ဒါလည်းကျွန်တော်တို့ဒီ device မှာပုံမှန်အခုပြထားတဲ့အတိုင်းပဲကျွန်တော်ဒီ model လေးရှင်းပေါ့ဒီ model လေးတွေကကျွန်တော် software နဲ့လည်းတွက်လို့ရသလိုသူ့ရဲ့ဒီ device ကိုနိုင်ကလည်းဒီ attendant ကိုတွက်ပြီးတယ်ကျွန်တော်တို့ still လေးအလွယ်တကူထုတ်ပြီးတော့ကျွန်တော်တို့သတ်မှတ်ထားတဲ့ဒီ attendant rules တွေနဲ့ကျွန်တော်တို့က report ထုတ်ပေးပါလေဗျဒါတော့ကျွန်တော်တို့ဒီရိုးရိုးဒီ sign လို့ office အသေးစားလေးမှာကျွန်တော်တို့သုံးလို့အဆင်ပြေပါလေဟုတ်
နောက်တစ်ခုကကြတော့ဒါ visitor terminal ပေါ့ visitor control ခေါ်ပေါ့ visitor control ဆိုတာဘာလဲဆိုရင်ကျွန်တော်တို့ဒီဘေးဒင်းကြီးတစ်ခုကိုဒီတစ်ယောက်အဲ့ဒီတစ်ယောက်လားလေတယ်ဆိုရင်အရင်တော့ဆိုရင်ပေါ့ကျွန်တော်တို့ကဒါသူဆီယံနေလေရင်းနဲ့ခြာရည်နဲ့မတန်ဘူးဘယ်ပါကျွန်တော်စီးနေပြူစုရတယ်ပြီးရင်သူဆီယံနေမတန်တစ်ခုခုဒီ passport လိုပါအာမှတ်ပုံနေတော့ဘာညာယူပြီးတော့ကျွန်တော်တို့ကမှသူ့သက်ဆိုင်ရာကက်တကက်ထုတ်ပေးပြီးသူ့ကိုတောင်းခွင့်ပြုတာကိုကျွန်တော်တို့ကဒါကိုကျတော့အခုခြာဒီ visitor control ကျတော့အကုန်လုံးကိုကျွန်တော်တို့ဒီ service ကြီးရနေပြီးကျွန်တော်ဒီ device ကနေပဲ management လုပ်သွားမယ်ပေါ့နော်အာဒီမှာပြထားတဲ့အတိုင်းဆိုရင်အဲကျွန်တော်အနေနဲ့တကားလေးအများ office တစ်ခုမှာဆိုရင်တကားလေးအပေါက်ကြီးအများကြီးရှိမှာပေါ့နော်ဆယ်ပေါက်ရှိမှာဒီလူသွားခြင်းတာဒီ dot 2ကိုသွားခြင်းတယ်ဆိုရင်သူ့အနေနဲ့ပထမဆုံး reservation ကိုသွားမှာပေါ့ reservation ကမင်းမယ်အဲဘယ်ပေါက်ဘယ်ပေါက်သွားခြင်းတာလဲဆိုရင်အမှားပြောရတယ်ကျွန်တော်တို့အခန်းပြောရတဲ့အချိန်မှာကျွန်တော်တို့ကဒီ visitor control ကိုတုံးရနေတာနဲ့ကျွန်တော်တို့လူသူကိုယ်တိုင်ကိုနိုင်ကနေပြီးကိုသွားခြင်းတဲ့အလောက်ရေးလို့ရတယ်ပြီးတော့ခါကျတော့ဒီဆက်မှာပဲကိုယ်တိုင်ဖြည့်လို့ရတယ်ပြီးတော့ပြန်နေပြီးတော့ကျွန်တော်ဒီ set ကနေပြီးတော့မှာ cut သူ permission cut တက်ကထုတ်ပေးလိုက်မယ် cut ပေးလိုက်ပြီးဆိုရင်သူ cut ရပြီဆိုရင်သူသွားခြင်းနဲ့သူတတ်မှတ်ထားတဲ့အခန်းအလွာကိုပဲသူသွားလို့ရမယ်တခြားအလွာကိုသွားလို့မရဘူးဟောပြီးတော့ခါကျတော့ကျွန်တော်တို့ဒီဒီလူဒီဒီလူကဒီပေးရင်ထဲမှာပဲရှိနေပြရလား check out လုပ်သွားရင်လားဆိုတာလည်းကျွန်တော် software ကနေပြီးတော့အလွယ်ကိုသိလို့ရမှာပြဒါလည်းထပ်ပြီးတော့ကျွန်တော်နောက်မှာဟို video လေးနဲ့ကြည့်လိုက်ပါ video လေးကပို့ပြီးတော့ဟိုအသေးစိတ်လေးဖော်ပြပေးထားပါတယ်ဒါဆက်ပြန်နောက်ပါပါတယ်ဗောနော်ဟို visitor အတွက်လည်းပါတယ်ဒီဘက်ကကျွန်တော်တို့ဒီ reception မှာရှိရလို့အတွက်လည်းပါတယ်ဒါမှဆိုဥပမာဆိုရင်လူပြောင်းလာတယ်ဗောနော်ဒီကိုယ်တိုင်အဲကျွန်တော်တို့လုပ်လို့ရတယ်လို့အထက်ကနေပြီးတော့ဖြည့်ပြီးလို့ရတယ်ဆိုရင်တော့တစ်ပုံရိုက်တယ်အခုချိန်မှညာတိုင်းပြီးတယ်ဒီချိန်ဘယ်လောက်ရှိလဲဆိုတော့ဒီလို comment ကာလာမှာဆိုရင်ဒီချိန်ညာရင်ပြေးမွေးနာမွေးကိုကျွန်တော်လုပ်လို့ရတယ်ခင်ဗျအဲ့ဒီ check out လုပ်ပြီဆိုတော့ပြပြီဆက်တော့လုပ်လိုက်မယ်အဒီတပိုင်းမှာပဲတနည်းပါမှာလူပြောင်းလာလေသွားရဲဆိုတော့လည်းကျွန်တော်တို့လည်းဒီကြည့်လို့ရတယ်အဲ့တော့သူ့ကိုဖြတ်ထုတ်ပြရအောင်နော်ဒီ IP ID ကလေးထုတ်ပြလိုက်ပြီဆိုရင်ကျွန်တော်ဒီကက်ကပဲ transfer packet ကိုပဲဖွင့်လို့ရမယ်ဆိုတော့တက်မှတ်လို့ရတယ်ညနေနဲ့လည်းရသလိုကျွန်တော်တို့ကက်နဲ့လည်းရမယ်ဒါကြတော့ကျွန်တော် software မှာမြင်ရမယ့်ပုံစံလေးပါဗျာဒီကရက်မတန်ကြီးကိုလည်းကျွန်တော်ကုန်ပြီး device မှာသာချိန်လို့ရမယ်။ check out လုပ်သွားတာဘယ်လိုလဲစာကျွန်တော်ချိန်လို့ရမှာလဲ။နောက်တစ်ခုကတော့ video inner con ပေါ့။ video inner con ကကြတော့အခုနောက်ပိုင်းဆိုရင်ကျွန်တော်တို့ဒီ apartment တို့ဒီ condo တို့နေရာမှာကျွန်တော်အသုံးနာများလာပြီ။ဒီမြန်မာပြည်မှာတော့ဟိုစပြီးတဲ့ training ကျအသုံးပြုလာပါပြီ။ဒီ building တစ်ခုကိုကျွန်တော်အသုံးမဲ့ဆိုရင်နှောင်းဆိုရင်ပေါ့နော်။အခုဒီရန်ကုန်လိုမျိုးနေရာမျိုးတွေမှာဆိုရင်ကျွန်တော်ဒီအိမ်ပြင်တစ်ခုလူပြောက်လာလဲမယ်။အောက်ကကျွန်တော်တို့ကတော့တော်တွေပါလိမ့်မရှိဘူး။တော်တွေတော့ခတ်ထားရဲဆိုရင်ကျွန်တော်များတို့ကဖြစ်ရဒီလူကန်စင်ခေါ်တာပဲဖြစ်ဖြစ်ပေါ့နော်။စင်ခေါ်ရတယ်။ဒါမျိုးမှာကျွန်တော်တို့ကဗီဒီယိုအင်နာကွန်သုံးလိုက်ခြင်းအပြင်ကျွန်တော်လူကန်လေးစင်ခေါ်ကြရမလို့ပန်းရှင်ရကိုရှိရဲ့အလွန်မှာပဲဘေးဟင်းမှာပဲကျွန်တော်တို့တကားလေးကိုလှမ်းပြီးတော့ unlock လုပ်လိုက်တာနဲ့အောက်မှာတက်ထားတဲ့တကားဘုကပွင့်ပြီးမယ်ခင်ဗျ။ဒါမျိုး function မှာပြင်ပြန်လဲစကားပြောလို့ရမယ်။ကိုစီကိုလာတာဘာယူရချက်နဲ့လာတယ်ကျွန်တော်ပြောပြီးမှယုံကြည်စိတ်ချမှာဘဝနေပြီးဖွင့်ပေးတာမျိုးပေါ့ဒီတန်းမှာဆိုရင်ဘယ်ရင်တစ်ခုကိုကျွန်တော်စပြီးတော့ဒီ video inner con တုံးမယ်ဆိုရင်ဒီတန်းမှာဆို door station တုံးလို့ရတယ် indoor station တုံးလို့ရ door station ကတော့ကျွန်တော်တို့ဒီ out ဆုံးကတကားပေါ့ပေါ့ main တကားကိုကျွန်တော်တို့ကဒါတက်ပြရတယ် indoor station ကကျွန်တော်တို့ခန်းတိုင်းပေါ့ခန်းပန်းရှင်မှာရှိရအစီမှာတက်ပြရတယ်လူတစ်ယောက်ကကျွန်တော်တို့
ကိုသွားခြင်းနဲ့အလောက်အတိအကျရှိတယ်9လောက်သွားခြင်းနဲ့9ရက်တစ်ကိုသွားခြင်းနဲ့ဆိုရင်ဒီကနေပြီးတော့9ရက်တစ်ကိုနှိမ့်လိုက်ပြီးဆိုရတယ်တစ္ဆိုင်ရာဒီမှာကင်မရာရုပ်ထပ်ကလည်းဒီမှာလာပေါ်တယ်ဒီမှာလည်းအလန်းလာမြည်အဲ့တော့ပိုင်ရှင်းနေပြီးတော့မှဟိုပုံမူတီချက်ပေါ်လို့ပြောတော့เนาะဒါပါစကားပြန်လည်းပြောပြီးတော့မှကျွန်တော်တို့ unlock လုပ်ပြီးလိုက်တာနဲ့နောက်ကတကားဖွင့်သွားမယ်အဲ့တော့ခုစီလာတဲ့လူတွေဟိုလွယ်ကူအညာချောချောမူမူနဲ့ပေါ်တက်လာလို့ရမယ်ပိုင်ရှင်းနေတဲ့ကလည်းအောက်ကိုဆင်းရကြမလို့တော့ဘူးဒီမှာတော့မဲ့ဆိုရင်ကျွန်တော်တို့ဒီကောင်တွေကိုလည်းကျွန်တော်တို့ဒီ high central software နေပဲ core management လုပ်လို့ရတယ်ပြီးတော့နောက်တစ်ခုအဲကျွန်တော်ဒီ video system ဒီ view in our core system နဲ့ကျွန်တော်တို့ဒီ CCTV နဲ့လည်းတွဲပြီးတုံးလို့ရတယ်ဒီရဲ့ door station ရဲ့ record တွေကအစားကျွန်တော်က MVR နဲ့မှာနာတိမ်လို့ရတယ်ဒါအပြင်ထပ်ပြီးတော့လည်းကျွန်တော်တို့က video network camera IP camera နဲ့ထပ်ချိန်ထားလို့ရတယ်ပေါ့နော်ဒီ IP camera ကျတော့ကျွန်တော်တို့များသောအားဖြင့်ကျွန်တော် overhaul ကြည့်တာပေါ့ overhaul ဆိုတာဒီတစ်ခန်းလုံးဒီ area gate main power wire ကိုဒီပြင်လုံးမြင်ရတဲ့နေရာမျိုးတွေကိုကျွန်တော်ကတလုံးတက်ထားပြီးဆိုတော့လူဘယ်နှယောက်ပါလာလဲအဲ့လိုကူတည်ပါတော့ပြီးတော့ခါကြကျွန်တော်တို့ဒီမှာထပ်ပြီးအားသာချက်နေတဲ့ဒီ video interconnect နေမှာ LAN system ပါတယ်ဒီမှာကိုအိမ်ထဲမှာပဲကျွန်တော်တို့ sensor တက်ထားလို့ရတယ် motion sensor ထပ်ပြီး live line ထားလို့ရတယ် smoke detector ရမယ်နောက်ပြီးတော့ gas leakage detector ရမယ်အဲ့တော့ဟိုတယောက် motion detector တက်ထားရဆိုရင်လူတယောက်ဝင်လာပြီးဆိုတော့ဒီမှာလာပြီးတော့ဒီ panel intro station အလန်းလမ်းမြည်ပေးတယ်အလန်းထုတ်ပေးတယ်ဒါတော့တကယ်တကယ်3နဲ့ချိန်ကြရင်3 low end ပစ္စည်းလေးတွေပေါ့နော်ဒီမှာဆို switch ပါမယ်ကျွန်တော်တို့ indoor ဒီ indoor station outdoor station ပါမယ် indoor station ပါမယ်ဒါတွေအကုန်လုံးကတော့ခုနောက်ပိုင်းကျွန်တော်ထွက်တဲ့ဒီ high vision ရဲ့ဒီ view inner ကဆိုအကုန်လုံး PoE base ပေါ့နော် PoE support လုပ်တယ်အဲ့တော့တခြား power ဤတန်ပါညာကျွန်တော် test ဆွဲကြရမှာလို့တော့ PoE switch တစ်လုံးသုံးလိုက်တာနဲ့အကုန်လုံးကျွန်တော်တို့ power auditor ကိုလုံးလုံးမယ်ပြီးတော့ခါကြကျွန်တော်တို့ဒီ master station ပေါ့နော် management master station ကကျတော့ဘယ်လိုနေရာမှာတုံးတာလဲဆို management system ပေါ့ security gate တွေမှာဆိုဒီကောင်ဒီ device ကိုထားလိုက်ပြီးဆိုတာ ਨੇ အဲအကြောင်းပြုကြအောင်ကျွန်တော်တို့ဟိုဝင်မရတာပဲဖြစ်ဖြစ်လားလေလူအိမ်ပိုင်ရှင်မရှိလို့ဧည့်သည်ပြောက်ကလားလေအချိန်မှာအိမ်ပိုင်ရှင်မရှိတဲ့အချိန်မှာဖြစ်ကျွန်တော်က security gate ကိုညွှန်ပြီးပြီးတော့စကားပြန်လည်ပြောလို့ရလည်းရှိရဲ့အဲ့လိုပဲဒီ indoor station ကနေပြီးတော့လူတယောက်ဟိုဆင်းသွားတဲ့ဟာကိုလန်တာဖို့ဟိုကန်တပ်ပြီးလို့ဆိုရင်အလွယ်တကူဒီ indoor station နေပြီးတော့ဒီ master station နဲ့ပြီးတော့အကြောင်းကြားနိုင်နေပေါ့နော်ဒါတော့အဓိကတော့ security gate တွေမှာ security ဒီ operator တွေသုံးတဲ့ device ပါတဲ့ဒါပြင်ဒီကောင်းလေးကျွန်တော်တို့ဒီ video intercom နေရပေါ့နော်ကျွန်တော်တို့မှာလည်း wifi support လုပ်တဲ့ camera လေးရှိရယ် wifi support လုပ်တာဆိုတော့ wireless တော့မဟုတ်ပေါ့နော်ကျွန်တော်တို့ကကျတော့ဒီ network wifi ဒီ device ကိုကျွန်တော် online ချိတ်လိုက်ပြီးဆိုတော့ ਨੇ အဲလူတယောက်လာလဲပြီဆိုရင်ကျွန်တော်တို့ဖုန်းမှာလည်းလာပြီးတော့ node တက်တယ်ဖုန်းကနေပြီးတော့အပြန်အလှန်စကားလမ်းပြောလို့ရမယ်ဖုန်းကနေပဲကျွန်တော်တို့ဒီတကားဖွင့်ပေးလို့ရမယ်မြတ်ဒါမှလည်းကျွန်တော်အနောက်မှာဗီဒီယိုလေးနဲ့တစ်ချက်ပြပေးပါမယ်ဒါကတော့ CGV ပေါ့နော်ဒီမှာဆိုရင်ဒီကျွန်တော်ရဲ့ဗီဒီယိုအင်တာကွန်ကဒီအင်တာနက်ချိတ်ပြီးတော့ပေါ့နော်ဘယ်လိုသုံးလို့ရလဲဆိုတာလေးပြပေးဒါဆိုရင်ဒီတော့ပြန်နေလားလိမ့်လိုက်ပြီဆိုတော့ဖုန်းမှလည်းလာပြီးတော့ပေါ်လာတယ်ဖုန်းမှလည်းဒီကင်မရာရုပ်ထပ်ပုံမြင်လို့ရတယ်ဖုန်းကနေပြီးတော့လည်းစကားလက်ခံပြောလို့ရတယ်ပြီးတော့ခါကျဖုန်းကနေပြီးတော့လည်းစကားအောင်အောင်ဖွင့်ပေးလို့ရတယ်ခင်ဗျာလူတယောက်မလာလဲပေါ့နော်ဒီလူတယောက်လာမနေလဲကျွန်တော်ဖုန်းကနေပြီးတော့ကိုယ်အိမ်ပေါက်မှာမဖြစ်နေလဲဆိုတော့အဲ့ကင်မရာကိုလည်းလမ်းပြီးတော့ဖုန်းကနေတစ်ဆင့်ကြည့်လို့ရပါတယ်ဗျဒါတော့နောက်ဆုံးပိုင်းပေါ့နောက်ဆုံးပိုင်းတော့ကျွန်တော် control center ပေါ့ control center ဆိုတော့ဒီခုနပြောခဲ့တဲ့ရှင်းမှာ message ခဲ့တဲ့ဒီအကုန်လုံးကိုကျွန်တော်တို့ဟို control room ကနေပြီးတော့ manage လုပ်မယ့်အပိုင်းပေါ့နော် manage လုပ်မယ့်အပိုင်းဆိုတော့ကျွန်တော်ဒါဆိုရင်တော့ဟိုပုံမှန်ဖွဲ့စည်းပုံလေးပေါ့နော်ဒီ control center ထဲမှာဘာတွေပါမလဲဆိုရင်ကျွန်တော်တို့ဒီမှာဆိုရင်အဲ SCD video ရောပါတယ်ပြီးတော့ခါကျတော့ဒီ SCD video ကို management လုပ်မယ့် control လုပ်မယ့် video ရော controller ပါတယ်အဲပြီးတော့ခါကျတော့ဒီ decoder ဒီကုတ်တာကကြတော့များသောအားဖြင့်ကျွန်တော်တို့ကကြတော့ဒီ NVR တွေကိုကြတော့
NBA တွေကတခါလေသူကိုနိုင်ကနေပြီးတော့ကျွန်တော်တို့ streaming လုပ်ပေးပေးပုံမှန်တော့အဲ့တော့သူ့ဒီရဲ့ဒီ note camera လေးကိုကျွန်တော်ကဒီ coding လုပ်ပြီးမှဒီ video ဘောပေါ်မှာကျွန်တော်ရုပ်ထုတ်ပေးရတာပေါ့နော်ဟုတ်ကဲ့ကျွန်တော်ကလေဒီ video ဘောသုံးရတဲ့ဟာလေကျွန်တော်တို့ camera တွေကလေကျွန်တော်တို့ကတ်ထားတဲ့ဟာဘင်းတစ်ခုကြီးနေနဲ့ camera တွေအရင်ကြီးများနေတယ်အာရေးတွက်ရရန်များနေတော့ကျွန်တော်တို့ကတစ်ချိန်နဲ့တစ်ပြေးညီအကုန်လုံးကိုကြည့်ချင်းနေဆိုရင်တော့ video ကိုကျွန်တော်တို့ဟိုတက်ပြီးတော့ပေါ့နော်အခုဒီ backup ပုံအတိုင်းပဲကျွန်တော်အချိန်ချင်းတစ်ပြေးညီကျွန်တော်တို့ကြည့်နေလို့ရတယ်စောင့်ကြည့်နေလို့ရမယ်အခုလိုမျိုးဆိုဒီ Yangon control room လို့ဒီ Mandalay မှာရှိရ control room နေဆိုတာမျိုးပုံစံနဲ့ကျွန်တော်တို့လုပ်ပေးထားပါတယ်ဟုတ်ဒါကြတော့ဒီ SCD video ပေါ့နော်ကျွန်တော်ရဲ့ဒီ video ပေါ့ပစ္စည်းအကြောင်းလေးပါကျွန်တော်တို့ရဲ့ဒီ video ပေါ့ဆိုရင်ကျွန်တော်တို့ခုနှစ်ရှိနောက်ဆုံးဖတ်ထားရဆိုရင်ဒီလိုဆိုကြကျွန်တော် U monitor ပေါ့နော် monitor တစ်ခုနဲ့တစ်ခုကြောက်ကျွန်တော်တို့ချိတ်ပြရချိတ်ပြရအချိန်မှာရင်းနှောင်းမှဆိုရင်ပုံမှန် gap ပေါ့နော် gap လေးကနည်းနည်းထူတယ်အခုကတော့ကျွန်တော်နောက်ပိုင်းထွက်လာတဲ့ဟာရ 0.8 mm gap ပေါ့နော် narrow gap တော်တော်လေးဟိုဟိုဘောင်လေးနဲ့တော်တော်ချင်းသွားတဲ့အတွက် TV တက် TV တစ်လုံးနဲ့တစ်လုံးကြားဆက်ထားမှတော့မသိရအောင်ဒီကျွန်တော်တို့ဒါဟိုအဆင်းရောင်လေးပဲအဆင်းရောင်လေးနည်းနည်းပေါ်တာပေါ့နော်အဲ့လိုမျိုးလေးပါမယ်ခင်ဗျဟုတ်ဒါကြတော့အခုပြောမယ့်ဟာကတော့ဒါ video ဟိုအကုန်လုံးဟိုဒီအချိန်မှာပြောသွားတဲ့ solution တွေအကုန်လုံးကိုဒီ platform software ကနေပြီးတော့ဟိုဟိုတုံးချသုံးပြီးတော့ဟို management လုပ်လို့ရရဆိုတဲ့အပိုင်းလေးပေါ့နော်ဒါကတော့ဒီ software အကြောင်းလေးကိုအဓိကပြောပြထားတာပါဒီမှာလည်းကျွန်တော်တို့ဒီ software ကိုလည်းကျွန်တော်တို့ video လေးနဲ့ပြပေးထားပါတယ်ဒီမှာဆိုရင်ကျွန်တော်တို့ဒီဘက်မှာဆိုရင်ဒါ camera တွေကျွန်တော်တို့ထည့်ပေးထားတယ်ပေါ့နော် device တွေ camera ပေါ့အများကြီးထည့်ပေးထားပြီး branch တွေအများကြီးထည့်ပေးထားတယ်ပြီးတော့ကျွန်တော် branch တစ်ခုချင်းဒီတစ်ခုချင်းဒီဟိုမှာကျွန်တော်တို့ကဘယ်လိုပုံစံကြည့်မလဲအဲကျွန်တော်လုပ်လို့ရတယ်ဒါအပြင်ကျွန်တော်တို့ရဲ့ဒီကင်မရာတွေကိုမြေပုံပေါ်မှာတစ်ခါလေဒီတင်ပြထားလို့ရရပေါ့နော်ဒီကင်မရာကိုဒီကွက်ကိုကြည့်လိုက်ပြီးဆိုတော့ဒီကင်မရာကွက်ပါဆိုတော့ကျွန်တော်တို့ကဟို location လေးနဲ့တစ်ခါလေပြပေးတယ်ပြီးတော့ခါကျတော့ကျွန်တော်တို့ကြည့်တဲ့အချိန်မှာပဲကျွန်တော်တို့ပုံမှန်ပေါ့နော် branch တစ်ခုချင်းဆိုတော့ဒါဆိုရင်သူလောက်ပြနေတာက branch တစ်ခုချင်းဒီကိုကျွန်တော်တို့ဒီ view ပေါ့၄ယောက် view လေးကိုသူ setting လုပ်နေရပါမဆိုရင်သူဒီကင်မရာနှလုံးကြည့်မယ်ပြီးရင်ဒီကင်မရာကိုကြည့်မယ်ဆိုရင်ဟာဒီမှာပြထားတဲ့အကွက်ကလေးကိုနှိပ်လိုက်ပြီးဒီ view လေးကိုနှိပ်လိုက်ပြီးဆိုတာနဲ့ကျွန်တော်တို့ setting လုပ်ထားတဲ့ကင်မရာ၃လုံးကိုပဲကျွန်တော်တို့ဖော်ပြပေးမယ်အဲ့တော့ကျွန်တော်တို့မတူညီရဲ့ပုံစံလေးကျွန်တော်အများကြီးဖော်ပြထားလို့ရတယ okay ပြီးတော့ခါကြတော့ကျွန်တော်တို့ဒီမှာပေါ့နော်နောက်တစ်ခုကကြ playback playback ကကြတော့ဟိုကျွန်တော်တို့ဒီ playback မှာဒီ high sound platform အသုံးချမြန်ဘာအသာချက်ရှိမှာလဲဆိုရင်ကျွန်တော်တို့လက်ရှိကအာဆိုကြပါလို့ recording လုပ်ထားတယ်ပေါ့နော်24 night recording လုပ်ထားတယ်ဒါပေမဲ့ကျွန်တော်တို့ပြန်ကြည့်ချင်တာကဒီတကားဘောက်ကိုလူတယောက်ဝင်လာတယ်ကျွန်တော်တို့သုံးထားတဲ့ဟာလဲဆိုကြပါလို့ your camera ပေါ့နော် your camera ပဲသုံးတယ်တခြား smart function တွေမပေါ့ဒါပေမဲ့ကျွန်တော်တို့ကပြန်ကြည့်ချင်တဲ့ဟာကဒီတကားပေါင်းမှာဝင်လာတဲ့ဟို video ပဲကျွန်တော်တို့လူဝင်လာတဲ့ဟာကိုပဲကျွန်တော်ပြန်စစ်ထုတ်ခြင်းလေပေါ့နော်စစ်ထုတ်ခြင်းလေဆိုရင်ဒီမှာကျွန်တော်တို့ဒီကျွန်တော် platform ကနေပြီးတော့ကျွန်တော်တို့ဟိုအလွယ်တကူစစ်ထုတ်လို့ရတယ်ကျွန်တော်တို့ဒီမှာဆိုရင် video လေးနဲ့ကျွန်တော်ပြပေးမယ်ဒီမှာဆိုရင်အခု playback ကိုကျွန်တော် video file ပြန်ရှာမှာပေါ့နော်ပြန်ရှာမယ်ဆိုကျွန်တော်အရင်ဆုံး camera ကို၍ back camera က video ရှာခြင်းလာလေကျွန်တော်တို့အမှ camera ကို၍ပြီးသွားပြီဆိုရင်အခုဆိုရင် camera ကို၍ပြီးသွားပြီပြပြသွားပြီဆိုရင်အခုကျွန်တော်တို့ကဒီ line လေးကျွန်တော်တို့ဖြည့်ချင်တာကြာဒီ line လေးကိုဖြတ်သွားတဲ့အမှတ်တမ်းကိုကျွန်တော်တို့စစ်ထုတ်ချင်တယ်ပေါ့နော်စစ်ထုတ်ချင်လဲဆိုတော့ကျွန်တော်တို့က admin ဆောင်လေးကိုဆွဲလိုက်ပြီးဆိုတော့ဒီ platform software ကနေပြီး automatic ဒီတက်ဆိုင်ရာဒီဖြတ်သွားတဲ့ဟာ record တွေပဲသူထုတ်ပြီးတယ်ထုတ်ပြီးကျွန်တော်တို့ record တွေပဲ available နည်းနည်းများကျွန်တော်ကြည့်လို့ရမယ်အဲ့တော့ဟိုဒီရဲ့အတားကျက်ကတော့အခုကျွန်တော်တို့ပြန်ကြည့်ချင်တဲ့အမှတ်တမ်းကိုလည်းကိုပြန်ရှာတာပေါ့နော်ပြန်ရှာရင်ညာမှာကျွန်တော်သုံးလို့ရခင်ဗျအဲ့ဆိုရင်အဲ့လူဖြစ်တဲ့ဖြတ်သွားတဲ့ဗီဒီယိုဖိုင်လေးကိုပဲသူကပြပြတာပါဟုတ်ဒါကြတော့ကျွန်တော်တို့ခုနအရှင်းမှာပြောတဲ့ဒီ access control ကိုဒီ high central platform မှာဘယ်လိုသုံးလို့ရမလဲဆိုတာပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ကဒီ device တွေမှာပေါ့နော်ဒီ device တွေကိုမျက်နှာပြပြီးတော့လကောင်းကပ်ပြပြီးတော့လကောင်းဝင်လာပြီးဆိုတာနဲ့အဲကျွန်တော်တို့ကဒီမှာဒီ software ပုံမှာပေါ့နော်မြေပုံနဲ့တကွကျွန်တော်တို့တွဲပြထားလို့ရတယ်အဲအဲ့တော့ဒီ device ကိုလူတယောက်လာပြပြီဆိုရင်ဒါ
ပဲမြေပုံပေါ်မှာပဲအိုက်တဘတ်ကတကားပွင့်သွားပြီဆိုတာမျိုးတွေအစားကျွန်တော်ပြပေးတယ်ပြီးရင်သူနဲ့အဲသူဝင်လာတော့ဒီလူတယောက်ဝင်လာတော့မှာကျွန်တော် face recognition terminal ကိုဖြတ်ပြီးဝင်လာဆိုတော့သူမှသူ့ရဲ့တကယ်တကယ် real ဟိုဝင်လာတော့ကတပုံနဲ့ပေါ့နော်နာပုံနဲ့အရင်တော့ကျွန်တော်ကြိုထည့်ထားတယ်မှတ်တမ်းနဲ့ကျွန်တော်နောက်ခုလည်းရှင်းပြပေးတယ်ဘယ်သူပဲပါပါဆိုတာလည်းကျွန်တော်အသေးစိတ်ပြပေးတယ်ခင်ဗျာနောက်တစ်ခုကကျတော့ဒါကကျတော့ဒီ control center မှာနောက်ထပ်ဒီ vehicle management ဆိုခုန antoinette exit ပေါ့နော် antoinette exit တွေကိုလည်းကျွန်တော်တို့ဒီ platform software တစ်ခုလေးကနေပြီးတော့ management လုပ်လို့ရရဆိုတဲ့အပိုင်းပေါ့အာ currency ဖြတ်လာပြီဆိုတာနဲ့ gate box တစ်ခုကိုကျွန်တော်တို့ AMP camera ကိုဖြတ်ပြီးဝင်လာပြီဆိုတာနဲ့အဲသူကဒီ real time record ကိုသူပြပြီးတယ်ဒီဘက်မှာဆိုရင်တစ်ခါလေအာ card number ကအစားဖော်ပြပြီးတယ်ပြီးတော့ခါကျတော့ကျွန်တော်တို့ကဒီ platform ကြီးပေါ်မှာပဲအဲဒီ card number ကိုရှာပြီးတော့သူပဲချင်းကလာထားတယ်ပဲချင်းမှာပဲနေ့ပဲချင်းမှာဖြတ်သွားတယ်ဆိုတော့ record ကိုလည်းအနည်းငယ်ကျွန်တော်တို့ပြန်ရှာလို့ရတယ်ပြီးမှတ်တမ်းနဲ့တကွာလည်းပြန်ကြည့်လို့ရတယ်အဲနောက်ပြီးတော့ဒီ VIP လာပါလားနောက်ပြီး playlist ကိုကလာထားလားကျွန်တော်ဒီ platform ဆိုရင်မှာလည်းကြည့်လို့ရတယ်ဒါကြတော့ UVSS ကလည်းတူတူထုံးနေလောက်အောင်ပဲကဒီဒီ currency ကဒီ Anavega scanning system ကိုဖြတ်သွားပြီဆိုတာနဲ့အဲသူမြတ်ချိန်ရဲ့တပြေးညီမှာကျွန်တော်တို့ကဒီသူ့ရဲ့ကားအောက်ရဲ့ body check စကိုတစ်ခါလေးပြပေးတယ်ဒါအပြင်နောက်ပြီးကားနံပါတ်နဲ့လည်းကျွန်တော်ပြပေးပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့အဲကျွန်တော်ဒီနေ့ပြောသွားတဲ့ဟာတော့ဒါ high vision ဆိုဟိုနောက်ဆုံးတစ်ခုကတော့ high vision ဒီ platform software ပေါ့နော် hey monitoring ပေါ့ hey monitoring ဆိုတာကဆိုကျွန်တော်တို့ဒီ device ရဲ့ခြံခံရေးကိုကျွန်တော်တို့က platform software မှာစောင့်ကြည့်တာ platform ဆိုမှာပဲ device က offline ဖြစ်နေလဲပဲ device က online ဖြစ်နေလဲအဲ့ဘယ် device ကို link down ပါလဲဆိုတော့ကျွန်တော်တို့အလွယ်တကူသိလို့ရတယ်ဟာပါအချိန်နဲ့တပြေးညီလာကျွန်တော်တို့သိလို့ရတယ်ပြီးရင်အရင်ကဘယ် device ကဘယ်ချိန်မှာ link down ခဲ့တယ်ဟို offline ဖြစ်သွားတယ်ဟို down လဲ hard disk ပေါ့ set ထဲမှာရှိ hard disk ပြတ်ခဲ့ဆိုတာအစားကျွန်တော်တို့ platform software ကနေလမ်းပြီးကျွန်တော်တို့နှမ်းကြည့်လို့ရပါတယ်ဒါတော့ဒီ device ပေါ့ online ဖြစ်တဲ့အချိန်ကိုကျွန်တော်တို့ကြည့်လို့ရတယ်ဗျဘယ်ချိန်မှာတော့ online ဖြစ်တယ်ဘယ်ချိန်မှာတော့ offline ဖြစ်တယ်ဆိုတာ graph နဲ့အစားကျွန်တော်တို့ပြပေးပါတယ်ဟုတ်နောက်တစ်ခုကကြတော့ maintenance ပေါ့နော် maintenance ကကြတော့ကျွန်တော်တို့အကြောင်းမျိုးကြောင့်လူတယောက်ကဒီကျွန်တော်ဒီ device ကိုကျွန်တော်တို့ဟိုဖြတ်ဟို login ဝင်လို့မရတာမျိုးနောက်ပြီး login ဝင်ပြီးတော့ video ကြည့်လို့မရတဲ့ဟာမျိုးဆိုလဲကျွန်တော်အလွယ်တကူဟိုကျွန်တော်တို့ဟိုစစ်ထုတ်ပြီးတော့ပြင်လို့ရတယ်ပြီးတော့ခါကြတော့ကျွန်တော်တို့ဒီကျွန်တော်ရဲ့ဒီ platform software မှာဘယ်သူတွေဝင်ထားလဲဆိုတော့ user log ပေါ့နော်ကတ်ဟိုကတ်လာပြီးဖြတ်ထားတဲ့ဟာလဲနော်ဒီ login ဘယ်သူဝင်ထားလဲဆိုတော့အဲ data record ကိုလည်းကျွန်တော်တို့ကြည့်လို့ရတယ်လို့ backend အနေနဲ့လည်းလုပ်လို့ရတယ်ပြီးတော့ခါကြတော့ကျွန်တော်တို့တက်ထားတဲ့ဒီ device တွေအကုန်လုံးကိုလည်းဒီ high central ကနေပြီးတော့ဟို platform software တစ်ခုကနေပြီးလမ်းပြီးတော့ကျွန်တော်တို့ဟို up to date ပေါ့နော် upgrade တွေ firmware တွေ upgrade လုပ်ပေးနိုင်ပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ဒီကျွန်တော်အခုပြောသွားတာကတော့ဒါ high vision ရဲ့ဒီ surveillance solution ပါခင်ဗျအော်ကိုဘယ်လိုမေးတာပါညာရှင်လဲဒီမီလို့ရပါလားမသိခဏလေးနော်ကျွန်တော်ကြည့်ပေးမယ်ဟုတ်ကျွန်တော်ကတော့ဒါကျွန်တော်အခု high vision စာပြည့်တဲ့အကြောင်းပါဗျဘယ်လိုကိုသိချင်တာရှိရင်လဲကျွန်တော်တို့ချက်ပေါက်မှာမေးထားလို့ရပါတယ်ဗျကျွန်တော်တို့ပြန်ဖြည့်ပြပါမယ်ဗျဟုတ်ကဲ့